မင်္ဂလာပါရှင်။ Farmuta Farma Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖွယ်ရာကောင်းတဲ့ဇာတ်လမ်းကောင်းတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးလျက်ရှိပါတယ်။ဒီကနေ့မှလည်းကျမတို့ရဲ့ channel ကနေစာရေးဆရာမောင်တင်ဆန်းရှိသားထားတဲ့ငကြောက်ဖားဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုအစအဆုံးတင်ဆက်ပေးသွားခြင်းပါတယ်။တင်ဆက်မှုမစခင်မှာ channel ကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ဇာတ်လမ်းကိုဒီနေ့သိရှိစီဖို့အတွက်ဘေးနာလိုတီခေါင်းလောင်းကိုတစ်ချက်နှိပ်ထားပေးပါရှင်။သူ့ရဲ့အမည်ဒီတိုးမောင်ကြီးတယ်။ရွာထဲမှာတော့သူ့ကိုငကြောက်ဖားလို့ခေါ်ကြတယ်။ဘာကြောင့်လဲဆိုတော့သူကကြောက်တတ်တယ်။ကြောက်တတ်တာကြောင့်ဖားတယ်။အဲ့ဒီနှစ်ခုကိုပေါင်းရင်နာမည်အရင်ပြောက်သွားပြီးငကြောက်ဖားလို့အမည်တွင်လာခြင်းဖြစ်တယ်။သူသည်အခြားသူတွေထက်အနှင်းငယ်အရက်ပူကခင်းတိုးတယ်။မျက်နှာမှာကြောက်ပေါက်မှာအချို့ရှိတဲ့ဖြင့်ရုပ်ဆိုးတော်လေအပြုံးချိုတယ်။သူသည်ငွေရှိအာဏာရှိသူတွေကိုကြောက်ပြီးဖားတော်သူမဟုတ်ဖ ೇನೆသူနေထိုင်တဲ့ပြင်းမပင်ရွာတရွာလုံးရှိအရွယ်ရောက်ပြီးသူတိုင်းကိုကြောက်ပြီးဖားနေတော်လူတစ်ယောက်လေးဖြစ်တယ်။အခုလဲအလူအတန်းတစ်ခုမှာအဲ့ဒီခေတ်အဲ့ဒီကာလာတွေစီကဘယ်သူမှမနေခြင်းတော့ထမင်းမကန်စီးတဲ့နေရာမှာသူနဲ့အတူကိုပိန်လို့အမည်ရတဲ့လူတစ်ယောက်နဲ့ပကံစီးနေတယ်။ငကြောက်ဖားနဲ့ကိုပိန်ပကံစီးတာကြားလိုက်တာမြန်မြန်စီးဟာဟုတ်ကဲ့ပါကိုသားမောင်ကျုပ်တို့မြန်မြန်စီးပါမယ်။အေးမြန်မြန်လို့လူတွေကများနေပြီ။ကျုပ်တို့တွေထမင်းလေးစားလို့လူရှင်းမစားလေကွာအခုလူများနေတော့ကာလာသားကောင်တာမောင်ရဲ့စကားကြောင့်ငကြောက်ဖားနဲ့ကိုပိန်နောက်ထပ်မိသည့်စကားမှထပ်မဆိုတော့ပဲပကံတွေကိုသာခတ်သွက်စီးလိုက်ကြတယ်။များမကြတဲ့အချိန်မှာလူပြိုပေါက်လေးတွေကထမင်းပကံတွေကိုစီယူလာပြီးငကြောက်ဖားနဲ့ကိုပိန်အနီးမှာချလိုက်ပြီးတော့ကိုပိန်ကြီးနဲ့ကိုကြောက်ဖားကလည်းနှေးလိုက်တာဗျာ။မြန်လို့အလူအပကံတွေတင်ရင်ဒါလို့ရအောင်ပါ။လူငယ်လေးတစ်ယောက်ကပါဇက်အားလက်မနဲ့တစ်ခုကိုတောက်ဟန်ပြုတ်လို့ပြရင်စကားဆိုလေးတယ်။ထိုလူငယ်လေးရဲ့စကားကိုဖြင့်တခြားသောလူငယ်တွေကစေးပြီးတော့ထမင်းပကံတွေကိုထပ်နေရင်ကဝင်ထောက်တယ်။ဟုတ်တယ်ဗျ။မြန်လို့အလူအလူတွေလာချက်ဝတ်သားတောင်ပြတ်သွားပြီအေးဆိုအစီတုံးတွေကြီးကြမ်းတော့တယ်လူငယ်လေးတွေရဲ့စကားကြောင့်ငကြောက်ဖားနဲ့ကိုပိန်ကအချင်းချင်းတယောက်မျက်နှာတယောက်ကြည့်လိုက်မိကြတယ်ငကြောက်ဖားကြည့်တဲ့အတိတ်ပဲကိုတီးတော့ကိုပိန်ကအတန်ခတ်တိုနဲ့စကားဆိုလာလေးတယ်အချင်းဟင်းနဲ့ငချောက်ကြော်လေးကြံရင်မရပါတယ်ကွာငါဝတ်သားစားကျင်တာအစီတော့ကြမ်းပါသေးတယ်သူတို့ကအဲ့ဒါလိုပြောပြီးပကံတွေကိုအကုန်ဆေးပြီးနောက်အလူရှင်ရဲ့အိမ်အောက်ကိုသွားလိုက်ကြတယ်အဲ့ဒီအခါသဘောကောင်းသောရွာသားတချို့ကသူတို့နှစ်ယောက်ကိုပြုံးရွှင်စွာနဲ့ထမင်းစားဖို့အတွက်ခေါ်လေတယ်။ထမင်းစပွဲဝိုင်းမှာငကြောက်ဖားနဲ့ကိုပိန်ထိုင်လိုက်တာနဲ့ထမင်းပကံနှစ်ချက်နဲ့အတူအစီသာကြံတော့တဲ့ဝတ်သားဟင်းတပကံနဲ့အချင်းရည်ငချောက်ကျော်ပကံတို့ကိုလာချပေးကြတယ်။ထမင်းဟင်းလာချပေးတဲ့ကောင်လေးတွေကသူတို့နှစ်ယောက်ကိုကြည့်လိုက်ပြီးတော့ကိုငကြောက်ဖားနဲ့ကိုပိန်ကြီးမြန်စားပြနော်။အေးပါကွာငါတို့စားတာမြန်မာနဲ့အေးပြစားအလူတကာရဲ့သမီးကသူ့ဧည့်သည်တွေလာအောင်မှမိုးတယ်ဗျကျုပ်တို့လေခမရတို့နှစ်ယောက်ကိုအခုလိုပြောရတာအားတော့နာပါတယ်ဗျရပါတယ်ကွာငါတို့နားလည်ပါတယ်ကိုပိန်ကြီးနဲ့ငချောက်ဖားတို့နှစ်ယောက်ကအလူရှင်းရဲ့အိမ်အောက်မှာထမင်းကိုခက်မြန်စားနေကြတယ်အသားမပါအစီသာကြံတဲ့ဝတ်သားကိုတယောက်တစ်ဖက်ခတ်ထည့်လိုက်ချိန်အလူဒါဟိကဖြစ်သူဥတောက်ထုံရောက်ရှိလာပြီးတော့သူတို့နှစ်ယောက်စားနေတဲ့ဟင်းပကံထဲမှာဝတ်သားအစီဘတ်တွေကိုမှွေနှောက်လိုက်ပြီးတော့တပ်ပြင်းတစ်ချက်ကိုမတိမတာချလိုက်ပြီးဟေ့ကောင်တွေကိုပိန်တို့အတွက်အစီတွေကြီးပါပဲလားကွာဘသူမှမစားချင်လို့ခြံခဲ့တဲ့အစီတွေဘာလို့များချကျွေးနေတာလဲဦးတော်ထွန်းရဲ့စကားကြောင့်ကိုပိန်နဲ့ငကြောက်ဖားမှာအားတုံအားနာဟန်နဲ့ရတယ်ဦးလေးကျုပ်တို့အိမ်မောင်ဆိုဒီလိုတောင်စားရတာမဟုတ်ဘူးငချောက်ကျော်နဲ့ချင်းရည်ဟင်းတွေအစင်ပြေးနေပြီမဟုတ်တာကွာမင်းတို့နှစ်ယောက်တစ်နေ့လုံးပကံစီးနေရတာကိုငါတွေ့တာပေါ့ဦးတော်ထွန်းရဲ့စကားကိုကြားတဲ့အခါမှာလူငယ်တယောက်ကသူတို့အနားသို့ရောက်လာပြီးတော့ဦးကြီးဝတ်သားကပြတ်သွားပြီတဲ့ဗျဘသူပြောတာတော့ဦးလေးမိန်မနဲ့တမီးပဲပြောတာအစောကမှအိမ်ပေါ်မှာဝတ်သားတအိုးတွေ့ခဲ့သေးတာ哦အဲ့ဒါဦးလေးသမီးဧည့်သည်တွေကိုကျွေးဖို့ဆိုလားဘာအဲ့လောက်များတာကိုကိုပိန်တို့ကိုတစ်ခွက်မပေးနိုင်ဘူးတဲ့လားမိပန်းဟေးမိပန်းကိုတောက်ထုံကလူရိုးလူဖြောင်တအူးဖြစ်တဲ့အတွက်လူဒန်းစာခွဲခြားတဲ့သမီးဖြစ်သူကိုအတော်စိတ်ဆိုးသွားပုံပေါ်တယ်ကျဲလောင်စွာအော်ခေါ်တန်းကြောင့်အိမ်ပေါ်မှာမင်္ဂလိတအူးဆင်းလာတယ်အဖေဘာဖြစ်လို့လဲနေကိုပိန်တို့ကိုကျွေးဖို့ဝတ်သားမရှိတော့ဘူးလို့ပြောတယ်ဆိုဟုတ်တယ်အဖေသမီးဧည့်သည်တွေလာအောင်မနင်းဧည့်သည်ကဘလောက်များလို့ဟင်းလေးတစ်ခွက်တောင်မပေးနိုင်ဖြစ်တာလေအဖေရဲ့လိုသွားရင်မကောင်းဘူးလေပိုတာကပြဿနာမရှိဘူးတော်စံငါရွာသားနှစ်ယောက်ကိုတော့နင်းကအစီနဲ့ကျွေးတယ်ပေါ့ဟုတ်လားအဖေရဲ့သူတို့နှစ်ယောက်ကအစီနဲ့စားလေအစင်ပြေးနေတာပဲဟာအဖေကလည်းပိုးကိုပို့တယ်မိပတ်နင်းတော်မှန်ရင်မလားငါအလိုမှာနင်းကငါသမီးဖြစ်နေလို့သာနင့်ကိုနင်းဟုတ်လာပြီထင်မနေနဲ့အဖေကဒီအောက်တန်းစားနှစ်ယောက်အတွက်နဲ့မိပန်ရဲ့စကားမဆုံးခင်ပါပဲဦးတောက်ထုံကသမီးဖြစ်သူရဲ့ပါကိုလူတွေကောင်းမှရိုက်ပြလိုက်တယ်
အောက်တန်းစားဆိုတာနင်းလိုမိန်းကလေးကိုခေါ်တာမှတ်ထားလူတယောက်ကိုဘယ်တော့မှနင်းနေနာမပြောနဲ့နေမကျေနဲ့ရင်ငါအိမ်ကနေအခုချက်ချင်းစင်မထင်မှတ်ထားသောအဖြစ်အပျက်ကြောင့်လူအများကြောင်းကြီးကြည်နေကြတယ်မိပန်ကတော့မျက်ရည်တွေရှေ့ဝဲပြီးအိမ်မော်ကိုပြေးတက်သွားတော့တယ်များမကြသောအချိန်မှာဦးတောက်ထွန်းရဲ့ဇနီးသည်ဒေါ်တင်များရောက်လာပြီးတော့ပြစ်တင်ပြောဆိုပြန်တယ်တော်သမီးတို့လူကြားထဲရိုက်တယ်ဆိုတော်ယူများယူသွားပြီလားသမီးလေးဘလောက်ရှက်သွားမလဲတော်မတွေးဘူးလားတင်များနဲ့သမီးရရောတစ်ဖက်လူဘလောက်ရှက်နေမယ်ဆိုတာမတွေးပြီးနိုင်ဘူးလားကိုပိန်နဲ့ငကြောက်ဖာအောင်ဘာလို့အသက်လွတ်ကြီးစော်ကားနေတာလဲတော်ဟာသမီးနဲ့အဲ့နှစ်ယောက်ကိုတန်းညီနေတာလားအလူမပကံဆေးတဲ့နှစ်ယောက်ကိုရှင်ကဘာလို့ဂယုစိုက်နေရတာလဲတိတ်ဆန်းပကံဆေးတာကိုအောက်တန်းကြတယ်ထင်နေတဲ့နင်တို့ရဲ့တောက်အတွေ့အခေါ်တွေကိုအခုပဲပြင်စမ်းနင်တို့ဟိတ်ကြီးဟန်ကြီးလို့ဖို့ငါငွေကုန်ခံပြီးတော့အလူလောက်နေတာမဟုတ်ဘူးနင်တို့ကိုမပြောချင်လို့ကြည်နေတာဒီတခါတော့တော်တော်ကိုလွန်သွားပြီတင်မြနင်မကျေနပ်ဘူးလားနင်လည်းအိမ်မော်ကနေစင်ဦးတောက်ထွန်းရဲ့ဒေါသကိုတီတော်တော်တင်မြမှာညီဒီစကားမှမပြောနိုင်တော့ပဲငြိမ်သက်သွားရတယ်စိတ်ထဲမှာတော့ပြဿနာစတင်သူမှကိုပိန်နဲ့ငကြောက်ဖားလို့တတ်မှတ်လိုက်ပြီးဘာမှမဆိုင်တော့သူနှစ်ဦးအားရန်ညိုထားနေပါတော့တယ်တင်မင်းမှာအကောင်းကြိုက်လုံးနေစိတ်သဘောထားကောင်းသူတွေကိုဥစွာခေါ်ဆောင်သွားလိမ့်ရှိပြီးစိုးသွမ်းသောသူတွေကိုတော့တတ်ဆိုးရှိစီတယ်အခုပြင်းမပင်ရွှန်ရှိစိတ်သဘောထားအလွန်ကောင်းမွန်သောဦးတောက်ထုံက96ပါးသောယောဂကြောင့်ရုတ်တရက်တိမ်မလျာရွာသားတွေတော့စိတ်မကောင်းဖြစ်နေကြတယ်အဲ့ဒီအထဲမှာဦးတောက်ထုံရဲ့အိမ်မှာလူငါးလို့တော့ကိုပိန်နဲ့ငကြောက်ဖားတို့မှတခြားသူများထပ်ပို၍ပင်ဝါနေပက်လက်ဖြစ်နေကြတယ်အခုသူတို့နှစ်ယောက်ကကျေးဇူးရှင်ဖြစ်တဲ့ဦးတောက်ထွန်းရဲ့နောက်ဆုံးခရီးကိုပို့ဆောင်ပေးခြင်းပါတော့ညာဦးတောက်ထွန်းရဲ့ဇနီးနဲ့သမီးဖြစ်သူတို့ကသူတို့နှစ်ယောက်ကိုမလိုမုန်းထားသောအညိုးတွေနဲ့တောင်ရထဲမှတဲတွေသာနေရန်ညွှန်ကြားထားတော့မျက်နှာမွေးနှစ်ယောက်တို့ရဲ့ဆန္ဒကိုဘသူမှအကောင်ဝတ်ထဲမဖော်ပေးခြင်းညောင်းငါကြောက်ဖားတဲအောင်မှခြေပြက်လက်ပြထိုင်းချလိုက်ပြီးသူ့ရဲ့ရှေ့မှာရှိနေတဲ့ကိုပိန်ကိုစကားဆိုလိုက်တယ်ကိုပိန်ရင်ကျုပ်တော်ဦးလေးတောက်ထွန်းနောက်ဆုံးခရီးကိုပို့ပေးခြင်းနဲ့ဗျာအတူတူပဲပေါ်ငါကြောက်ဖားရဒါပေမဲ့ကွာဦးလေးမရှိတော့အမကြီးနဲ့မိပန်ကိုစကားပဲနားထောင်ရတော့မှာအေးဗျခမည်းနဲ့ကျုပ်ကလည်းစုံမဆုံတတ်ပလေနှစ်ယောက်လုံးကမိမရှိဖမရှိတကောင်ကျွတ်ရုပ်ဆိုးတာလည်းတူတယ်ညံထိုင်းတာလည်းတူပြန်နေဟဲ့ကောင်ငါကြောက်ဖာငါယောက်ကမင်းထက်တာပါသေးတယ်ကွအတူတူပါပဲဗျမသိရင်ခမည်းနဲ့ကျုပ်ကလူမိုက်လိုဘာလိုဗျာနော်အမှန်တော့လူမလေးခွေးမခန့်တွေပါဗျာကြောက်ဖာစိတ်ထားကောင်းကောင်းထားကွမင်းလဲရွာဦးကျောင်းဆရာတော်တရားဟောတာကြားမှာပေါ့တို့တွေဝတ်ခံနေရတယ်လို့ပဲသဘောထားပါကွာအရင်ဘဝကဝတ်ကျွေးကိုဒီဘဝမှာပဲအပြီးဆက်လိုက်ကြတာပေါ့အေးဗျကျုပ်စိတ်ထားကောင်းလို့လူတွေကကြောက်ပြီးဖားတယ်ထင်နေတာတီးခံမယ်ဗျတီးခံရမယ်နောက်ဘဝအခုလိုဘဝမျိုးမရောက်ဖို့ရွှေမရှိမျိုးမရှိတကောင်ကျွတ်တမျက်နှာနှစ်ယောက်တို့မှအချင်းချင်းအလွန်ရိုင်းပညာတယ်ရွာထဲမှာလူကောင်းကြီးပဲတော့မဟုတ်တို့ပေမဲ့သူတို့နှစ်ယောက်အပေါ်စေတနာကောင်းမွန်လွန်လာတဲ့ဦးတောက်ထွန်းကဲ့သို့သောလူမျိုးမှနှစ်ယောက်မရှိဘူးတော်ရင်းနဲ့ရှိတဲမှာနေရလင်ကစားဦးတောက်ထုံကသူ့လူငါနှစ်ယောက်ဖြစ်တဲ့ငကြောက်ဖားနဲ့ကိုပိန်တို့အတော်ဂယုတစိုက်ရှိပြီးမိသားစုနဲ့မချပြုတ်မှုဆက်ဆက်နေအဲ့ဒီလိုဂယုတစိုက်ရှိတာကိုဦးတောက်ထုံရဲ့ဇနီးနဲ့သမီးဖြစ်သူမှကြည်ပြူခြင်းမရှိတော့လေဦးတောက်ထုံကိုကြောက်ရသူများမို့အထွန်းတက်ခြင်းမရှိဘူးအခုတော့ဦးတောက်ထုံဆုံးမသွားပြီဖြစ်လို့ငကြောက်ဖားနဲ့ကိုပိန်အတွက်အစင်မပြေမှုခရီးချမ်းကစတင်မှုဖြစ်လာလေတယ်ဦးတောက်ထွန်းရှိစဉ်ကသူ့ရဲ့ဇနီးနဲ့သမီးရဲ့စိုးသွမ်းမှုကိုတီးခံပြီးရန်ဦးတောက်ထွန်းရဲ့တောင်းပန်မှုကြောင့်ငကြောက်ဖားနဲ့ကိုပိန်ကလူငါအဖြစ်ဆက်လက်ရှိနေခြင်းဖြစ်တယ်။အခုသူတို့နှစ်ယောက်ကဦးတောက်ထွန်းရဲ့နောက်ဆုံးခရီးကိုပို့ပေးချင်မှတော့လေသူတို့နှစ်ယောက်လာစရာမလိုလို့ဆိုတဲ့ဦးတောက်ထွန်းရဲ့ဇနီးနဲ့သမီးဖြစ်သူတို့ရဲ့စကားကြောင့်တဲမာသာစကားတပြောပြောနဲ့နေလေတော့တယ်။ပူပြင်းလွန်သောနေအောင်ကြီးအောက်မှာငကြောက်ဖားနဲ့ကိုပိန်တို့လဲကသိန်းရိုးပေါ်ရှိကိုင်းမင်တွေကိုခုံနေတယ်။သူတို့ရဲ့လဲနီးနာခြင်းများမှဖြင့်သူတို့နှစ်ယောက်ကိုလှမ်းအော်၍အနားယူရန်တတိပေးလိုနေတယ်။ပြို့ကိုပိန်တို့ခမရတို့စွန်းစားခေါင်းလောင်းတောင်ထိုးနေပြီနားတော်လေးဗျာနားလို့မရသေးဘူးကိုဆိုရင်အမကြီးနဲ့သူ့သမီးကနေမိုးတဲမှအလုတ်သိမ်းတာကွာဟာဟေ့လူတွေနေတလောက်ပူးနေတာနေမိုးတဲမှဆိုတေးသွားမှာပေါ့နားနေလို့သူတို့ကိုဂယုစိုက်မနေနဲ့မဖြစ်ပါဘူးကွာတော်ကြငါတို့ကိုပြဿနာရှာနေမှကိုဆိုးလို့အမိရတော့လဲနီးနာချင်းမှာဥကောင်းကိုမတိမတာခါရမ်းပြီးသူ့ရဲ့တဲအတွင်းပြန်ဝင်သွားလေတယ်တဲရောက်တာနဲ့တဲပေါ်မှာရင်နွေးချမ်းတောက်နေတဲ့ဦးလေးဖြစ်သူကရင်နွေးချမ်းခွက်ကိုလက်ကကင်ထားရင်တူဖြစ်သူကိုစကားဆိုလာလေတယ်ကိုဆိုဘာဖြစ်လာတာတုံးကွမင်းကိုကြည့်ရတာစိတ်ပြက်လက်ပြက်နဲ့ဘာဖြစ်ရမှာတုံးများဟိုလူယိုးကြီးနှစ်ယောက်ပေါ့ဒီလောက်ပူနေတာကိုမွန်းတဲမှအလုတ်သိမ်းမယ်လေကျုပ်ဖြင့်တခါမှမကြဘူးအလုတ်ကလည်းအဲ့လောက်အေးကြီးတာမဟုတ်ဖ ೇನೆအော်ကိုဆိုရဒေါ်တင်မြနဲ့သူ့သမီးအကြောင်း
မင်းလည်းသိရတာနဲ့လုံခဲ့တဲ့နေ့သူတို့အလူမာကလေးကကိုပိန်နဲ့ငကြောက်ဖားကိုရန်ညိုထားနေတာလေအဲ့ဒါတွေကပြီးသွားပါပြီဗျကိုပိန်တို့ဆိုတာလေဦးလေးသိတဲ့အတိုင်းရိုးရိုးသားသားအလုပ်အရန်လုပ်တဲ့သူတွေလေသူတို့အကျိုးစီးပွားအတွက်ပဲလုပ်ပေးနေတာကိုအရှင်ကကိုတောက်ထွန်းရှိနေလို့အခွင့်မသားတာအခုကိုတောက်ထွန်းလဲစုံးပြီဆိုတော့သူတို့နှစ်ယောက်မလွဲပါဘူးကွာကိုစိုးကတနာတတ်သူပြီးတစုံတစ်ခုကိုတေချာတွေးတော့ရင်းနဲ့ဦးလေးကျုပ်လဲလူငါလုံနေတာကိုပိန်တို့နှစ်ယောက်များလုံးမလားမသိဘူးကျုပ်ခေါ်လိုက်ရမလားသူတို့လုံးမယ်ဆိုရင်ခေါ်ပေါ့အေးဗျအဲ့ဒါဆိုကျုပ်သွားလိုက်အောင်မေကိုစိုးကသူ့ရဲ့အစီအစဉ်အတိုင်းကိုပိန်နဲ့ငကြောက်ဖာကိုလူငါလုံးမလားမေးဖို့အတွက်တဲတဲမှထွက်ခွာလာခဲ့လိုက်ပါလေတော့တယ်ကိုပိန်နဲ့ငကြောက်ဖားတို့ကကသင်းပေါင်ရမ်းနေရမှာမောတဲ့ချိန်မှာတဲလေးစီကိုပြန်လာခဲ့ကြတယ်တဲစီရောက်တာနဲ့ရေခတ်သူကခတ်မိမွေးသူကမှွေးလိုက်ပြီးစပလုံးနိုင်ရင်ဖြစ်နေတော့စကောထဲထည့်ထားတဲ့ဆန်တွေအားစပလုံးကောက်နေရတယ်ငကြောက်ဖားတစ်ယောက်စပလုံးကောက်နေရင်မှဆန်တွေကိုမကြေမနက်ကြည့်ပြီးဆန်နဲ့ဖွဲနဲ့များမှားပေးလိုက်ရောလားကိုပိန်ရကြည့်ပါဦးစပလုံးကလည်းပေါ့ကြောက်ခဲရလေပါသေးတယ်ကျုပ်တို့စီကထွက်တဲ့စပားကတော့တလောက်မညံ့ပါဘူးဗျာအိမ်ကစပားမဖြစ်နိုင်ဘူးတို့မကောင်းတဲ့ဆန်တမင်ပေးတာနေမှာပေါ့ကျုပ်ကတော့အတော်ကိုတီးခံနေရတဲ့ကိုပိန်ရတီးခံဦးလေးတောက်ထော်မှားသွားတယ်လေကျုပ်လည်းဦးလေးတောက်ထော်မျက်နှာကြောင်တာတီးခံနေတာပါဗျဆန်ကမကောင်းငချောက်ဆိုလေအသားဖဲ့ရှူထားပြီးအယိုးပဲပေးတယ်ငပိဆိုလဲဝက်ကျွေးတဲ့ငပိစီကြတော့လစ်ပိုတစ်ပတ်လေငကြောက်ဖားတစ်ယောက်ကိုပိန်နဲ့အတူစပလုံးကောက်ရင်းညီးညူနေစီတဲတဲတို့ကိုစိုးဝင်လာနေတယ်ကိုစိုးလာထိုင်ကွာခမရတို့အခုမှထမင်းချက်ရမှာလားအေးကွာအခုမှအလုတ်သိမ်းတာလေကိုစိုးကသကောတွေကဆန်တွေကိုကြည့်ပြီးတော့ဟဲ့လူတွေခမရတို့စမ်းကလည်းဗျာစက်နဲ့ကြိတ်ထားတာတောင်ဟုတ်ရဲ့လားစုံနဲ့ဖွက်ပြီးမပြထားတဲ့အတိုင်းပဲမသိပါဘူးကွာတို့ဒီအတိုင်းပဲထည့်ပေးတာပဲဟာခမရတို့စပလုံးကောက်နေရင်တော့ပြီးမှမဟုတ်တော့ဘူးပြမရမှာပြတတ်လားဆန်တော့မပြတတ်ဘူးကွာပေးကိုစိုးကသကောကိုလက်နှစ်ဖက်နဲ့ကင်ကဆန်တွေကိုပြပေးလိုက်တယ်အဲဒီနောက်စပလုံးတွေကိုစကောနဲ့ခုတ်ချလိုက်ပြီးနောက်ထပ်နှစ်ခေါက်သုံးခုစက်တိုက်ပြပေးရပြီးရော့ကောက်တော့ဒီလောက်ဆိုတော်တော်နည်းသွားပြီအေးဟုတ်တယ်ဟာအစောကထက်တော်တော်နည်းသွားပြီခမရတို့ဗျဒီဆန်တွေကိုဘာလို့စားနေတာလဲပေးတာပဲယူရတာလေကွာမဟုတ်သေးပါဘူးဒေါ်တင်များတို့ကလည်းအဲ့လောက်ကြီးတော့မလုပ်သင့်ဘူးဟဲ့လူတွေခမရတို့ကြောက်စီမှာလူငားလုံးမလားဒီမှာလောက်တာထက်စပားပိုတိုးပေးမယ်ဗျာဘလို့လဲကိုစိုးရဲ့စကားကြောင့်ကိုပိန်နဲ့ငကြောက်ဖာတရုတ်မျက်နှာတယောက်ကြည့်လိုက်ပြီးကိုပိန်ကစကားဆိုလာလေတယ်မင်းစေတနာကိုငါတို့နားလေတယ်ကိုဆိုရင်ငါတို့လည်းဒီလောက်ဆိုတဲ့သူရင်းတိုင်စီမှာအလုံးမလုံးချင်ပါဘူးကွာဒါပေမဲ့လည်းမင်းသိတဲ့အတိုင်းငါတို့နှစ်ယောက်အပေါ်မှာဦးလေးတောက်ထွန်းကျေးဇူးကလည်းရှိသေးတယ်လေသူကငါတို့ကိုမှားသားတွေကွာသူမိန်းမနဲ့သမီးကိုတီးခံမို့လေငါတို့ဆက်ပြီးတီးခံလိုက်အောင်မယ်ကွာကိုပိန်ပြောတာဟုတ်တယ်ကိုဆိုကျုပ်တို့ဦးလေးတောက်ထွန်းစကားနားထောင်ရမယ်ကျုပ်ငှက်ဖျားထနေချိန်တုန်းကဆိုဦးလေးတောက်ထွန်းကအဖေတယောက်လိုကိုပြုစုပေးခဲ့တာဗျကိုပိန်နဲ့ငကြောက်ဖားရဲ့စကားကြောင့်ကိုစိုးတယောက်ပြုံးနိုင်မိတယ်အတော်သစ္စာတရားကြီးမားတဲ့လူရိုးကြီးနှစ်ယောက်ပဲလို့သူတွေးလိုက်မိတယ်ဟုတ်ပါပြီဗျခမရတို့ကမလုပ်ချင်ဘူးဆိုတော့လေသဘောပဲပေါ့ဒါပေမဲ့စီတော့လိုက်ယူရောဟာအားနာစရာကွာမင်းတဲရနေအမြဲလိုတာယူနေရတာဟဲ့လို့အားနာမနေနဲ့ခမရတို့နှစ်ယောက်ပဲဒီရွာမှာစီရှားနေတာကိုစိုးပြောဒီမှာလဲဟုတ်ပြီလေနှမ်းပဲအထွက်ကောင်းတော့ပြင်းမပင်ရွာမှာစားစီအလွန်ပေါ်ကျွယ်ဝတယ်အဲ့ဒီလိုပေါ်ကျွယ်ဝတဲ့စီမှာသူတို့နှစ်ယောက်အတွက်ရှားနေတဲ့ဆိုတရားမဖြစ်တဲ့တော့ကိစ္စပင်ဖြစ်တယ်အဲ့ဒီအချင်းအရာကိုကြည့်ချင်းအဖြစ်ဦးတောက်ထွန်းရဲ့မိမဒေါ်တင်မြနဲ့တမိဖြစ်သူမိပန်တို့ကကိုပိန်နဲ့ငကြောက်ဖားကိုအညိုးနဲ့နှိပ်စက်နေသည်မှာတိတာလွန်နေပါတော့တယ်ပြမပင်ရွာရှိအိမ်ကြီးတစ်လုံးမှာလူနှစ်ယောက်စကားပြောနေတယ်သူတို့နှစ်ယောက်မှဒေါ်တင်မြနဲ့မိပန်တို့တားမိနှစ်ယောက်ဖြစ်တယ်လွန်ခဲ့သောနှစ်တွေကသူမတို့အလှမှာဖခင်ကြီးမှသူမရဲ့ပါကိုရိုက်ခဲ့ခြင်းသည်ငကြောက်ဖားနဲ့ကိုပိန်เจ้าလို့မိပန်ကအခုထိမှတ်ယူပြီးအညိုးမပြေသေးပဲရှိနေတယ်အဲဒါကြောင့်သူမကမိခင်ဖြစ်သူကိုသူမရဲ့အကျန်းစီအချို့ကိုပြောပြလေတယ်အမေနောက်နေ့ဟိုးနှစ်ကောင်ကိုလူငါးမလုပ်ခိုင်းတော့နဲ့ဒင်းတို့ကအလုပ်လုပ်ပါတယ်စပားလည်းနည်းနည်းပဲပေးရတာဘာဖြစ်လို့လဲကျမသူတို့ကိုစပားတစ်စီးမှမပေးချင်ဘူးသူတို့နှစ်ယောက်ကစတက်လာတေးစားရှင်းစားတောင်ရေးတဲ့ပုံမပေါ်ပါဘူးအဖေစီအပ်ထားတဲ့ငွေတွေအမေသူတို့ကိုမပေးရသေးဘူးမလားဘယ်ပေးရသေးမှလဲသူတို့ကစပားမယူပဲငွေပဲယူမှလေပြီးတော့ကိုတောက်ထွန်းစီမှာပဲအပ်ထားတာတော်တော်တောင်များနေပြီအမေအဲ့ဒါတွေကိုပြန်မပေးနဲ့ပြီးရင်သူတို့ကိုအလုံးမခိုင်းတော့တဲ့အမေကောင်းမှမလားဘယ်မကောင်းရမှာလဲအလကားလူတွေကျမရီစာကိုတင်ဖေးရှိတယ်သူအမျိုးမှရှေ့နေလောက်တာတဲ့ရှေ့တွေဘာတွေလိုသေးတာလားမိပန်ရဲ့အမေတမတ်တော်ရမယ်သူပဲသမီးတို့ကောင်းညို့ကိုဘလောက်လိုလားလဲဆိုတာတခါတည်းစမ်းကြည့်ရမှာပေါ့အေးပါအေး
ညီအစဉ်ပြေးတယ်လို့လုပ်ပါကိစ္စအကောင်လုံးတမိတာဝန်ထားအဲ့ဒါဆိုတမိကိုတင်ဖေစီသွားလိုက်အောင်မယ်အော်အေးအရွယ်ရောက်နေပြီမို့တားဆီးပိတ်ပင်မှုမရှိတော့သဖြင့်မိပန်တယောက်လွတ်လွတ်လပ်လပ်နဲ့သူ့လှုပ်ချင်တဲ့အရာတွေကိုအတားဆီးမရှိလုပ်နေတယ်ဒေါ်တင်မြတီကဖာတဆိုးတမိဖြစ်သွားတော့တမိဖြစ်သူကိုအရင်ကထပ်ပို့ပြီးအလိုလိုက်ထားတယ်အခုငကြောက်ဖားနဲ့ကိုပိတ်ငပေါ်ရုံမောင်ကြီးအစီအစဉ်ကိုလေတမိဖြစ်သူစိတ်ချမ်းသာစီရန်ရည်ရွယ်ပြီးစိတ်ကြိတ်လောက်ခွင့်ပေးမယ်လို့ဆုံးဖြတ်လိုက်တယ်ဒေါ်တင်မြတယောက်တမိဖြစ်သူရဲ့ကြောပြင်ကိုငေး၍ကြည်နေစင်မှာတအိမ်ကျော်ကဦးစိန်တောင်းတယောက်အိမ်ဝိုင်းထဲကိုဝင်လာနေတယ်ကိုစိန်တောင်းမလားလာထိုင်ဟုတ်တယ်မတ်တင်များရင်ကျုပ်အကူအညီလေးတောင်းစရာရှိလို့လာတာဘာအကူအညီများလဲတခြားတော့မဟုတ်ပါဘူးမတ်တင်များရင်ဈေးရသုံးဆောင်ပါဝါသွားခုတ်ချင်တာအဲ့ဒါခမည်းလူငါးနှစ်ယောက်ကိုထည့်ပေးပါလားလို့ဘာများလဲလို့နေပါဦးရွာထဲမှာဝါခုတ်လိုက်တဲ့သူတွေရှိနေတာပဲသူတို့ကိုခေါ်လို့မရဘူးလားကိုစိန်တောင်းရဲ့ဒေါ်တင်များကအဲ့ဒါလိုပြောလိုက်တဲ့အခါကိုစိန်တောင်းမျက်နှာကော့ခနဲ့ပြတ်သွားပြီးတပ်ပြင်းတစ်ချက်ချကကျုပ်အမှန်တိုင်းပြောပြပါမယ်ဗျတကယ်တော့ဈေးရသုံးဆောင်မှာကျုပ်တို့တစ်ခုတ်ထားပြီးသားရှိတယ်ဗျအပေါ်ကဝါအုပ်ပြီးတစ်တိုက်ခဲ့မှလေခမည်းသိတဲ့အတိုင်းဈေးရသုံးဆောင်ဘက်ကငှက်ဖျားကျန်းနေလေအဲ့တော့ဘယ်သူမှမလိုက်ချင်ကြအောင်အော်အဲ့လိုလားအဲ့ဒါဆိုလေခေါ်သွားဗျာကျမပြောထားလိုက်မယ်ကိုစိန်တောင်းတော့ဘယ်နေ့တောတက်မှာလဲအိမ်ကလှဲပါယူမှာလားလှဲပါတော့ပိုကောင်းတာပေါ့ဈေးကတော့နဲလို့မရအောင်တော့ကိုစိန်တောင်းစိတ်ချစမ်းပါဗျာစိတ်ချပါအဲ့ဒီလိုနဲ့ဒေါ်တင်မြကပြင်းမပင်ရွာတရွာလုံးကဘယ်သူမှမလိုက်ချင်တဲ့ဈေးရသုံးဆောင်တောစီတော့ငါကြောက်ဖားနဲ့ကိုပိန်ကိုထည့်လိုက်ရင်သဘောတူလိုက်ပါတော့တယ်ငါကြောက်ဖားနဲ့ကိုပိန်တို့နှစ်ယောက်တဲရှိရတော့ကိုစိုးနဲ့သူရဲ့ဦးလေးဖြစ်သူတို့ရောက်လာကြတယ်တဲထဲမှာတော့ငါကြောက်ဖားနဲ့ကိုပိန်တို့ဓာသွေးနေကြတယ်သူတို့နှစ်ယောက်ကကိုစိုးတို့တူဝကြီးကိုမြင်တာနဲ့ပြုံးရွှင်ရွှင်နှုတ်ဆက်လိုက်တယ်ဦးစိုးနဲ့ဦးလာမောင်တို့ပါလားလာထိုင်မြကျုပ်တို့ရင်နှွေးချမ်းခတ်ထားတယ်အေးငါကြောက်ဖားမင်းတို့ဓာတွေသွေးလာကြီးလားတပတ်ခါတောတက်ရမယ်ပြောတာပဲဘဲရတော့ကိုတက်မှာတော့ကွာဦးစိန်တောင်လာခေါ်တယ်ပြောတာပဲကျုပ်တို့လည်းကာကနာနာသိမ့်မသိဘူးမိပန်ကဓာသွေးထားတောတက်ရမယ်ပြောလို့ဓာသွေးနေကြတာကိုစိန်တောင်းနဲ့တွားရမယ်ဆိုကြည့်သွားအောင်ငါကောင်တွေအဲ့လိုကလူရှုံးကွာနေပါဦးမတ်တင်များတို့ကလည်းမင်းတို့ကိုခိုင်းလိုက်ရလားကွာသူ့စံစားထားမှတော့ရဲရတော့မှာပေါ့ဦးလေးရကျုပ်တို့လည်းဒီတစ်နှစ်ပါပဲနောက်နှစ်ဆိုကျုပ်တို့စုထားတဲ့ငွေတွေနဲ့လဲဝေမလားလို့မကြောက်ဖားရဲ့စကားကြောင့်ကိုစိုးတို့တူဝေကြီးတယောက်မျက်နှာတယောက်ကြည့်လိုက်ပြီးဦးလေးကိုကြောက်ဖားလဲဝဲမယ်ဆိုတဲ့တဲ့င်းကတကယ်ဖြစ်နေတာပဲဗျဒီလူတွေကြိတ်စုနေတာထင်တယ်အေးဟုတ်တယ်ဟာကိုတောက်တော့မသိခင်ပြောတာငါလဲကြားဘူးတယ်ကြောက်ဖားလဲဝဲမလို့ဆိုတာလေတူဝဲကြီးနှစ်ယောက်စကားပြောရင်ကိုစိုးကငါကြောက်ဖားမေးမြန်းလိုက်လေတယ်ငွေဘလောက်ရပြီတော့ကိုကြောက်ဖားရဦးလေးတောက်ထုံးမှားခဲ့တဲ့စကားအရာတော့ဒီနှစ်ထုံထုံးပိတ်ရင်ဦးညွန့်ဝေစီကနေလဲဝဲလို့ရလောက်ပြီလို့ပြောတယ်ငွေအမောင့်တိတိကျကျမသိဘူးလားကိုကြောက်ဖားမသိဘူးလေကွာဦးလေးကရုတ်တရက်ကြီးဆုံးသွားတာလေတကယ်ဆိုဒီနှစ်ကုန်ရင်ဒိုးနှစ်ယောက်အတွက်ဦးညွန့်ဝေရဲ့လေကိုဝယ်ပြီးမှပြီးရင်သူကနွားတရှင်းလှဲတစီပေးပါမယ်လို့လည်းပြောတယ်အဲ့ဒါကတော့သူမရှိတော့လို့ရမယ်မထင်တော့ပါဘူးကွာအော်အဲ့လိုလားအေးပါဗျာခမည်းတော်အစဉ်ပြေပါစီလို့ပဲဆုတောင်းပါလေငါတို့လေဝယ်ပြီးရင်မင်းနွားရှင်းငားလိုက်အောင်နော်အေးပါဗျာစိတ်ချကျုပ်တို့တူဝဲကြီးနှစ်ယောက်လုံးလိုက်ပေးမယ်ဟုတ်ပြီလားကိုစိုးတို့တူဝဲကြီးတီငကြောက်ဖာနဲ့ကိုပိန်တို့ရဲ့ရှီမန်းချက်ကိုနားထောင်ပြီးများစွာသဘောကျလို့နေတယ်စိတ်ထဲမှာလည်းငကြောက်ဖာကထင်ထားသလောက်တော့မအပါလားလို့တွေးပြီးကျေနပ်နေမိတယ်အတော်ပြောပုံအရာဆိုအတော်ယောက်ျားလူငါးတွေကိုလဲဝယ်ပေးဖို့စီစဉ်ထားတာပေါ့အခုနှစ်ကုန်ရင်သူတို့စုတာပြည့်ပြီမဟုတ်လားအတော်ယောက်ျားပြောဘူးတာတော့အခုနှစ်ကုန်ရင်ဝယ်ပေးရမယ်ပြောတာပဲဟိုနှစ်ယောက်ကတော့ဘာမှလာမပြောသေးဘူးအတော်ကပေးဖို့အစီအစဉ်ရှိလားဒေါ်တင်မြအသမီးဖြစ်သူရဲ့ရီးစားတင်ဖေဟာမေးမြန်းနေခြင်းဖြစ်တယ်မိပန်ဒီကသူမအိမ်မိခင်ပြောသည်များကိုအံ့ဩတကြီးနဲ့နားထောင်နေပြီးတော့အမေအဲ့ဒီကိစ္စသမီးတောင်မသိရသေးပါလားသမီးထင်ထားတာတစ်နှစ်စာလောက်ပဲပေးရမယ်ထင်တာသူတို့အိမ်မှာလောက်တာကြားပြီးဆိုတော့အများကြီးပေးရမှာပေါ့ညီလည်းညီအဖေအကြောင်းသိရတာနဲ့ဒါတောင်ဟာအတင်းမေးလို့သိတာသူကဟိုနှစ်ယောက်ကိုညွန့်ဝေရဲ့လေတွေဝယ်ပေးဖို့ကြမ်းနေတာပြီးတော့လှဲတစည်းနဲ့နွားတရှင်းတောင်ဝယ်ပေးခြင်းနေသေးတာရုတ်တရက်ကြီးဆုံးသွားလို့အဲ့ဒါဆိုဘလို့လုံးမလဲအမေသမီးကတော့အဲ့နှကောင်ကိုတပြားတစ်ချက်မှကိုမပေးခြင်းဘူးသူတို့အာဘော်ကြည့်ရသေးတာပေါ့အာဘော်ကြည့်မနေနဲ့ကိုတင်ဖေအကြံပေးတဲ့အတိုင်းသာလုပ်ကဲကိုတင်ဖေအဲ့နှကောင်ကတောက်အားတွေစားလဲမတက်ဘူးကျမကငွေမပေးခြင်းဘူးအဲ့ဒါကိုအဆင်ပြေအောင်လုပ်ပေးမိပန်ကသူမရဲ့ရီးစားတစ်ဖြစ်လေရှင့်နေတင်ဖေကအဲ့ဒါလိုပြောလိုက်တယ်အဲ့ဒီအခါတင်ဖေကအဲ့ဒါတော့စိတ်မပူနဲ့အတိသက်သေးနှစ်ယောက်သာရှာထားပန်လေးတို့ပိုင်နဲ့နှစ်ယောက်ကိုရှာရမှာနော်ကျန်တာအကုတ်တာဝန်ထားအဲ့ဒါဆိုအကုတ်မင်းနော်ကိုတင်ဖေသိတယ်မဟုတ်လားကျမဥစ္စာပစ္စည်းတွေကလည်း
အချိန်တန်ရင်ရှင့်ဥစ္စာတွေပဲဆိုတာလေတိပါဗျာတိပါကဲအဲ့ဒါဆိုအကိုပြင်ဆင်စရာရှိတာတွေပြင်ဆင်လိုက်အောင်မယ်ဟိုနှကောင်ဘယ်နေ့လာမှလဲအတော့တင်ဖေရတန်းရမှထိုင်နေရမှမတ်တရပြီးမေးလိုက်ရဒေါ်တင်မြသည်စိုင်းတွခြင်းမရှိပဲမနှက်ပြန်လာလိမ့်မယ်မနှက်ပြန်ကြရင်သူတို့ဈေးရက်3ဆောင်တောဘတ်တက်မှာအဲ့ဒါဆိုမနှက်ပြန်မနှက်ပဲတခါတည်းလုံငန်းစားလိုက်ကြတာပေါ့ဗျာအတော်နဲ့ပန်လေးကအကိုစကားနားထောင်ရမယ်စိတ်ချစားမှကိုတင်ဖေရဲ့ရှင်သာအောင်မြင်အောင်လို့ဒီလိုကိစ္စတွေရောက်ကိုအတွက်တော့ပါမွားပါကဲအကိုသွားပြီတင်ဖေတယောက်ဒေါ်တင်မြနဲ့မိပန်ကိုနှုတ်ဆက်ပြီးထွက်ခွာသွားလေတယ်ဒေါ်တင်မြဒီကသူမတို့ဤအိမ်ဝိုင်းထဲမှထွက်ခွာသွားသည့်တင်ဖေကိုကြည့်ကတမီးဖြစ်သူကိုမေးမြန်းလိုက်တယ်မိပန်နှိမ့်ကြီးစားကိုကြည့်ရတာလောဘကြီးမယ်ပုံမယ်အမေရဲ့လောဘကြီးတော့မကောင်းဘူးလားအေးပါနင်းအဆင်ပြေရင်ပြီးတာပဲငွေတွေမပေးရဘူးဆိုတာလေဟိုနှကောင်ကိုအိမ်ရိပ်တောင်မနှင်းခိုင်းတော့နဲ့နော်အမေအေးပါဟဲ့ပြောမိတာပြောတာတို့တွေတော်တော်မတရားလုပ်တယ်လို့ဖြစ်နေပြီနော်အမေရဲ့ဘာဖြစ်တာလဲဒင်းတို့နှစ်ယောက်ကြောင့်တမီးတို့သားအမိလူကြားတဲ့အဆက်ကွဲခဲ့ရတာမေ့သွားပြီလားမိပန်ရဲ့စကားကြောင့်ဒေါ်တင်မြမြည်သည့်စကားပြောရမည်မှမသိဖြစ်သွားကတက်ပြင်းကိုသာတွင်ချနေမိပါလေတော့လေမနက်ခင်းနေအောင်ကြီးမရသေးသောအချိန်ကိုလူအများအာယုံတက်ချိန်လို့ဆိုကြတယ်အဲ့ဒီအချိန်အဲ့ဒီအခါမှာပြင်းမပင်ရွာလေလမ်းမှာနွားလဲလေးတစ်စီးတရွေ့သွားနေတယ်နွားလဲပေါ်ရှိလူနှစ်ယောက်ကငါကြောက်ဖားနဲ့ကိုပိန်ဖြစ်ကြပြီးသူတို့သွားနေတဲ့နေရာမှာသူရင်းနိုင်ဒေါ်တင်မြရဲ့အိမ်ကိုဖြစ်တယ်ကိုပိန်ဒေါ်တင်မြကဘာလို့အိမ်ကိုခေါ်သွားတာလဲဗျဦးစိန်သောအိမ်ကိုတန်းသွားရမှာမဟုတ်ဘူးလားငါတို့ဒီနေ့ထဲသူ့အိမ်ကထွက်မှာသူသိတယ်ကွအဲ့ဒါကြောင့်ခေါ်ရထင်တာပဲအဲ့ဒါများဗျတော့ကပြန်လာမှခေါ်ရင်ရနေတာ哦ကျုပ်တို့သွားမှ4-5ရက်ထဲပဲဟာသူကအလုတ်ရှင်ပဲကွာခေါ်တော့လေသွားတာပေါ့သူတို့နှစ်ယောက်ကစကားတီးတို့ပြောရင်ဒေါ်တင်မြအိမ်ဝိုင်းထဲကိုလှဲအားမောင်းဝင်လိုက်တယ်သူတို့လဲဒေါ်တင်မြအိမ်ဝိုင်းထဲရောက်တာနဲ့ဓမီထိုးရင်သူတို့နှစ်ယောက်အားအိမ်မော်တက်ဖို့ခေါ်လိုက်သူမှမိပန်မင်းဖြစ်တယ်နှစ်ယောက်လုံးအိမ်မော်တက်ခဲ့ကြမိပန်ရဲ့စကားကြောင့်ငကြောက်ဖားနဲ့ကိုပိန်တို့အိမ်မော်ကိုတက်လိုက်ကြတယ်အိမ်ကြီးပေါ်ရောက်တဲ့အခါဒေါ်တင်မြနဲ့အတူတခြားသောသူတွေပါစုံဆိုင်နေသည်ကိုတွေ့လိုက်ရပြီးအဲ့ဒီအထဲမှာတင်ဖေလို့အမိရတဲ့မိပန်ရဲ့အကြီးစားမှာရှင်းနေတယောက်ပြီးသူတို့နှစ်ယောက်ရဲ့လက်ကိုဆွဲပြီးထိုင်ကုန်မှာထိုင်စီကအကိုတို့ထိုင်ကြဗျာကျွန်တော်နာမည်တင်ဖေပါဟော်ရီယာဒေါ်တင်မြကအကိုတို့နှစ်ယောက်သူ့အိမ်ကထွက်ရင်သူနဲ့ဘာမှမဆိုင်ဘူးဆိုတဲ့အကြောင်းတရံဝင်လေးလုပ်ပေးပါဆိုလို့ကျွန်တော်လာခင်ရတာဒီလိုတွေလုပ်ဖို့လိုလို့လားဗျဟုတ်တယ်ကျုပ်တို့ကဘာမှနားလေတာမဟုတ်ပါဘူးငါကြောက်ဖားနဲ့ကိုပိန်ကအဲ့ဒါလိုပြောလိုက်တော့မိပန်ဒီသူတို့နှစ်ယောက်ကိုစူးစူးရဲရဲကြည်လာပြီးရှင်တို့နှစ်ယောက်နောက်ကျုပ်တို့အိမ်နဲ့လာပတ်သက်မှဆိုလို့လှုပ်ခိုင်းတာနားလေပြီလားရှာလဲတိတ်ရှည်တာပဲရှင်တို့ဘာနားလေလို့လဲကိုတင်ဖေခိုင်းတဲ့အတိုင်းသာလုပ်ပေးလိုက်မိပန်ရဲ့စကားကြောင့်ငါကြောက်ဖားနဲ့ကိုပိန်တို့မြည်သည့်စကားမှထပ်မဆိုတော့ပဲငြိမ်သက်သွားစဉ်ကိုတင်ဖေဒီစာချုပ်တစ်ခုကိုယူပြီးတော့ကဲအကိုတို့နှစ်ယောက်ဒီနားမှာလက်မှတ်ထိုးကျုပ်တို့ကလက်မှတ်မထိုးရဘူးလွဲပါတယ်ဗျဒီမှာနာမည်ရေးချလိုက်အတော်ယူခိုင်းတဲ့မှတ်ပုံတွေရောပါလာလားပါတယ်ဒီမှာကိုတင်ဖေငါကြောက်ဖားနဲ့ကိုပိန်တို့ရဲ့မှတ်ပုံတွေကိုယူကစာချုပ်ထဲမှာရှိနေပြီးလက်မှတ်ထိုးခိုင်းတယ်လို့လက်ဝေပါနှိပ်ခိုင်းနေကိုပိန်နဲ့ငကြောက်ဖားတို့ကလည်းလူရိုးလူအားတွေဖြစ်တဲ့အတွက်သူရင်းထိုင်နဲ့တင်ဖေခိုင်းတဲ့အတိုင်းအကုန်လုပ်ပေးလိုက်ပြီးတာနဲ့အိမ်ပေါ်မှဆင်ပြီးဥစိန်တောင်းရဲ့အိမ်တို့နွားလေးနဲ့တွားလိုက်ကြပါလေတော့တယ်ကန်ဆိုဒီမှာလှုပ်ရဖြစ်တယ်ကိုပိန်နဲ့ငကြောက်ဖားတို့ဤကန်သူမတမာသူလူတစုကြောင့်ဆိုရသောအဖြစ်ကိုဆက်ရောက်ရလေတယ်မိမဲ့ဖားမဲ့နှစ်ယောက်ဖြစ်ပြီးညီကိုရင်းထပ်ပင်တန်ရုံးစင်ခိုင်မာသောသူတို့နှစ်ယောက်ရဲ့ဘဝမုံနိုင်ကပြင်းထန်စွာနဲ့တိုက်ခတ်လာလေတယ်ဇေယျသုံးဆောင်ဘက်တစ်တိုက်လိုက်သွားရကကိုပိန်ကငှက်ဖျားမိလာတယ်ငကြောက်ဖားသည်ဟာငှက်ဖျားမိတော့လေကိုပိန်လောက်မပြင်းထန်ဘူးသူတို့4-5ရက်ခန့်ကြာမိသာထင်ထားတော့လေတကယ်လက်တွေမှာတက်လာဝင်းကျင်ကျသွားပြီးအတော်ဒုက္ခရောက်ခဲ့ရတယ်ရွာပြန်ရောက်တဲ့အခါမှာသူတို့ရဲ့လှုပ်အားကများအားဒေါ်တင်များတို့သားအမိကထုတ်ယူသွားတယ်လို့ဆိုပြီးသူတို့ရဲ့တဲမှာလည်းမထားတော့ဒါကြောင့်ငကြောက်ဖာသူ့ရဲ့အိမ်လေးမှာကိုပိန်ကိုဖြစ်တယ်လို့ပြုစုလို့နေတယ်ရွာထဲမှာစိတ်သဘောထားကောင်းတဲ့ကိုစိုးကဲ့သို့လူတွေကြောက်တာစားဝင်နေရအဆင်ပြေသွားလေတယ်ကိုပိန်ရဲ့ငှက်ဖျားယောဂါမှာမတက်တာတဲ့ဖြင့်ငကြောက်ဖားသည့်ရွာရှိဘိန်းတော်ဆရာတယောက်ကိုပင့်ဆောင်ပြီးကုသတယ်တမ်းမာသောကိုပိန်မှာယခုမှုနာမည်နဲ့လိုက်ဖက်စွာပြီးအောင်ပိန်လီနေလေပြီဖြစ်တယ်။သပင်တို့မှလည်းကြွ၍ကျိုးတို့ကျဲတဲနေဖြစ်တယ်။ဆေးဆရာကြီးကကိုပိန်ကိုစစ်ဆေးကြည့်ပြီးကြောက်ဖာကိုပိန်ကိုမျိုးဆေးရုံကိုပို့မှဖြစ်မယ်။သူဖြစ်နေတဲ့ငှက်ဖျားကတို့နေရငှက်ဖျားမဟုတ်ဘူးကွာ။ဆေးရုံပို့ရမှာပေါ့။ကျုပ်တို့လဲဝဲဖို့စုထားတဲ့ငွေတွေရှိတာပဲ။ကျုပ်သွားတောင်းပြီးဆေးရုံတင်လိုက်မယ်။အေးကောင်းတယ်ကွာ။ဒီရက်ပိုင်းမဲတင်ကွာ။ဆေးနီမုံမရှိတာမို့ပေးခဲ့မယ်။ဆေးရုံမြန်တင်ဖို့တော့လိုတယ်ကြောက်ဖားရ။စိတ်ချကျုပ်အခုညပဲငွေသွားတောင်းလိုက်မယ်။ဆေးဆရာကြီးပြန်သွားတဲ့အခါကိုပိန်ဒီအိယာထဲမှနေ၍ငကြောက်ဖားအား
အတန်တုံတုံရင်ရင်နဲ့စကားဆိုလာလေတယ်ကြောက်ဖာအဲ့ဒါလဲဝဲဖို့လေကွာသုံးပြစ်လို့မရဘူးကိုပိန်ကလေဗျာခမားထက်လေရအရေးကြီးလို့လားမဟုတ်သေးဘူးငါမင်းကိုအပိုင်လဲလေးရှိစီချင်တာငါဘာမှမဖြစ်ဘူးကွာငါဖျားပဲခယူးဆိုင်เสียမလို့ပါဘူးကိုပိန်ခမားတော့တော်တော်ပေတယ်လို့ခမားပြောစကားကြုံနားထောင်ခဲ့ပြီးအခုတခါတော့ကျုပ်ပြောစကားကိုပဲခမားနားထောင်မြကျုပ်ကိုစိုးတို့စီကိုခဏသွားလိုက်အောင်မေစေးုံသွားဖို့ကဘာတွေလို့လဲမသိဘူးရေခဏပဲပြီးရင်ပြန်လာမယ်ငါကြောက်ဖားတယောက်ကိုပိန်ကိုအဲ့ဒါလိုပြောပြီးတာနဲ့အိမ်လေးရဲ့အပြင်ကိုထွက်သွားလိုက်ပါလေတော့တယ်ဘာပြောတယ်ငွေပေးရမယ်ဟုတ်လားဘယ်ကငွေတွေတော့ကျုပ်တို့အငှားလုပ်တဲ့ငွေတွေလေကျုပ်တို့လောက်တာနှစ်တွေကြာနေပြီဦးလေးစီမှာပဲအပ်ထားတာအခုလေတောင်ဝယ်လို့ရပြီလောလောဆယ်တော့ကျုပ်လဲမဝယ်ဖြစ်တော့ဘူးငွေတွေပြန်ပေးပါယူနေလားနင်တို့ငွေတွေပြန်ပေးပြီးပြီလေမပေးရသေးပါဘူးဗျပေးပြီးပြီလေဒီလိုတွေဖြစ်လာမှဆိုလို့တက်တီတကာရနဲ့ကိုပေးခဲ့တာဘာပြီးပြောနေရတော့ကျုပ်တို့တပြားတစ်ချက်မှကိုမရသေးဘူးငါကြောက်ဖားတယောက်ဒေါ်တင်မြတ်ထံမှနေပြီးသူတို့ရဲ့လှုပ်အားကားတွေကိုတောင်းခံနေတယ်သို့ပေမဲ့အကြံသမားသားမီးနှစ်ယောက်မှငါကြောက်ဖားကိုပေးပြီးပြီလို့သာပြောင်းလိန်ကအိမ်ပေါ်မှမောင်းချတယ်ငါကြောက်ဖားကငကိုကလေးကကြောက်စိတ်ရှိနေတဲ့အတွက်မျက်ရည်လေးရွှဲနဲ့ဒေါ်တင်မြတ်ရဲ့အိမ်ကထွက်လာပြီးကိုစိုးတို့အိမ်ကိုသွားလေတယ်ကိုစိုးကသူ့ရဲ့အိမ်ကိုစိတ်မကောင်းတဲ့မျက်နှာနဲ့ရောက်လာတဲ့ငါကြောက်ဖားကိုကြည့်ပြီးတော့ကိုကြောက်ဖားဘာဖြစ်လာတာလဲဗျငါတို့ကိုဒေါ်တင်မြတ်ကြီးညစ်ပတ်တယ်ငါတို့ကိုပေးစရာမရှိဘူးတဲ့ပေးပြီးပြီတဲ့ကွာငါတို့လည်းတပြားမှမယူရသေးဘူးအခုကိုပိန်ကိုစေးုံတင်ရမှာမို့သွားတောင်းတာငါတို့ငွေတွေမပေးဘူးဟာဒီလိုအနိုင်ကျင့်လို့ဘယ်ရမှာလဲခမရတို့ငွေရစရာရှိတာကျုပ်တို့အားလုံးသိနေတာပဲရွာလူကြီးကိုတိုင်ပြီးတောင်းမြငါ့ကိုကူညီပါအောင်ကိုဆိုရကိုပိန်ကအသေးအတန်ဖြစ်နေတာကွာစေးုံတင်မှပဲရမယ်တဲ့ကျုပ်သိပါတယ်ကျုပ်လက်ထဲမှာလည်းငွေရမရှိတော့ခက်တယ်ကျုပ်တို့လိုတာမန်တောင်းသူတွေဆိုတာစဘာပေါ်မှပဲငွေပေါ်တာမဟုတ်လားငါသိပါတယ်ကွာငါတို့ငွေတွေပြန်ရဖို့ကူညီခိုင်းတာပါအေးဗျအဲ့ဒါဆိုကျုပ်တို့တွေရွာလူကြီးကိုတိုင်ပြီးတော့တောင်းတာပေါ့ကြားတယ်ဗျအခုပဲသွားမယ်လားကိုဆိုကငကြောက်ဖားကိုခေါ်ကပြင်းမပင်ရွာလူကြီးအိမ်ကိုသွားလေတယ်ရွာလူကြီးရဲ့အိမ်ကိုရောက်တဲ့အခါငကြောက်ဖားမှသူရဲ့အဖြစ်တစ်နစ်ကိုပြောပြလိုက်တော့ရွာလူကြီးကသူ့ရဲ့တပည့်တစ်ယောက်အားဒေါ်တင်မြကိုအခေါ်လွှတ်လိုက်တယ်အချိန်အတိုင်းအတာတစ်ခုထိစောင့်ပြီးသွားတဲ့အခါဒေါ်တင်မြနေတူသူမရဲ့သမီးဖြစ်သူမိပန်ရဲ့ရီစာတင်ဖေးလေးပါလာလေတယ်တင်ဖေးရွာလူကြီးအိမ်ရောက်တာနဲ့သူ့ရဲ့လက်ဆွဲအိတ်ထဲမှာစာချုပ်တစ်ခုကိုထုတ်လိုက်ပြီးကျွန်တော်ထင်းတဲ့ရွာလူကြီးရဲ့အဲ့ဒါကြောင့်ဒေါ်လေးကိုစာချုပ်စာတမ်းနဲ့ပေးလို့ပြောထားတာသိတယ်မဟုတ်လားနှုတ်တရားစတလုံးလေးလူတွေကလည်းဗျရိုးလာနဲ့သူတစ်ပေါင်းငွေကိုဘယ်နှခါများလူချင်နေတာလဲတော့မသိဘူးရွာလူကြီးဒီမှာပါဗျသူတို့ဒေါ်လေးတို့ပေးရမယ့်ငွေအမောင့်ထက်တောင်ပို့ပြီးတော့ပေးထားတာလက်မှတ်ရောလက်ဝယ်ရောကြည့်ပါဒီစာချုပ်အရဆိုရင်တော့ငကြောက်ဖားတို့ကငွေယူပြီးပြီပဲအဲ့ဒါပြောတာပေါ့ရွာလူကြီးရဲ့လူရိုးဆိုတာတင်းငိမ့်မှာပဲရှိတော့တာတင်ဖေနဲ့ရွာလူကြီးစကားကြောင့်ကိုဆိုအံ့ဩနေပြီးရွာလူကြီးလက်ထဲမှာစာချုပ်ကိုယူကြည့်လိုက်တယ်သူသိလိုက်ပြီးငကြောက်ဖားတို့ယူအပ်ဒီကိုအခွင့်အရေးယူပြီးမတရားလုံးရဲကြလေခြင်းလို့တွေးလိုက်မိပြီးမြည်သည့်စကားပြောရမှမသိအောင်ဖြစ်နေမိတယ်ငကြောက်ဖားတီကဘာမှနားမလည်ဟန်နဲ့ဘာတွေပြောနေတာတော့ဒေါ်တင်မြနဲ့မိပန်ခမရတို့ပြောတော့ကျုပ်တို့လက်မှတ်ထိုးတာခမရတို့နဲ့နောက်မပတ်သက်အောင်ဆိုအခုဘလို့ဖြစ်ရတာလဲကျုပ်ငွေတွေပြန်ပေးဗျကိုပိန်ကစေးုံတက်မှဖြစ်မှာငကြောက်ဖားစကားဆိုနေသည်ကိုမိပန်ကရှင်တို့ဘာသာငွေတွေပင်မှာသွားဖြုံးပြစ်မှန်မသိပဲအခုမှဘာတွေလာပြောနေရလဲမိပန်ငါတောင်းမှန်ပါလေဟာရစရာရှိရဲ့ငွေတွေအကုန်မပေးရင်တောင်းကိုပိန်စေးုံတက်ဖို့လောက်တော့ပေးပါဟာနင့်အမေကနင့်ပြောရင်ရပါလေရိုးနဲ့ကျုပ်တို့ရွာအဝေးငွေလေးနှစ်ပဲတပြားလောက်နဲ့စေးုံတက်လို့ရမယ်မြထင်နေလားအနိုင်ဆုံးတော့လဲတဧကဘိုးလောက်မှလေကျုပ်တို့ကရှင်တို့ကိုလဲ4ဧကဘိုးပေးထားပြီးသားဘာလို့ထပ်ပေးရမှာလဲလာအမေပြန်ညရအောင်မိပန်နင်ပြောပေးပါဟာကိုပိန်ကတော်တော်နေမကောင်းနေလို့ပါဟာငကြောက်ဖားရဲ့စကားကြောင့်ဒေါ်တင်မြတယောက်မျက်နှာပြန်ရင်းစာပြုတ်နေပြီမို့မိပန်မှာရွာလူကြီးရဲ့အိမ်မနေ၍မိခင်ဖြစ်သူကိုခက်မြန်ခေါ်ထုတ်သွားလေတယ်တင်ဖေဒီလည်းအောင်နိုင်သူတယောက်နဲ့ရွာလူကြီးအိမ်ကပြန်သွားတယ်ရွာလူကြီးတီကငကြောက်ဖားကိုကြည့်ကငကြောက်ဖားမင်းတို့နှစ်ယောက်တလောက်တော့အရလားအရသလားကွာကျုပ်ငွေတွေရမှဖြစ်မယ်ဟိုကမင်းတို့ကိုငွေမပေးချင်လို့လူလဲကျသွားပြီငါလည်းဘာမှမတက်နိုင်ဘူးမြို့တက်ပြီးတရားစွဲဖို့ပဲရှိတော့တယ်အဲ့ဒါပိုတောင်ခတ်တယ်ငါကြောက်ဖားတယောက်မြေတိုးလုံးရမြေမှန်မသိဖြစ်နေပြီခေါင်းကိုတွင်ကောက်နေတယ်အဲ့ဒီတော့သူ့ပါသူပြန်ရောက်နေပြီတလောက်ကြောက်ရသလားတလောက်အရသလားကဲကွာကိုကြောက်ဖားခမ ्या ဘာလုပ်တာလဲဗျဒါခမ ्या တို့အမှားမဟုတ်ပါဘူးခမ ्या စိတ်ထိန်မအောင်များကျုပ်တို့တခုခုကြံမအောင်မယ်ကဲအခုတော့ခမ ्या ကိုပိန့်စီကိုပြန်သွားလိုက်အောင်အိမ်မှာသူ့အတွက်စက်သားဆံပြုတ်ကျုပ်အမေပြုတ်ပေးထားတယ်ယူသွားလိုက်ဗျအေးပါကွာအဲ့ဒီလိုနဲ့ငကြောက်ဖားကရွာလူကြီးအိမ်မနေ၍ခေါင်းဝိုင်းဆိုင်လျက်တာပြန်သွားပါလေတော့တယ်နေ့ရက်များမှာ
တဖြည်းဖြည်းနဲ့ကုန်းလွန်လာတယ်ကိုပိန်ရဲ့အခြေအနေမှလည်းတဖြည်းဖြည်းနဲ့ပိုဆိုးလာတယ်ငါကြောက်ဖားသည်လည်းနေ့တိုင်းဒေါ်တင်မြထံငွေသားတောင်းပေမဲ့ရိုက်ပုတ်ထုတ်ခြင်းဆဲဆူခြင်းကိုသာခံရတယ်ဒေါ်တင်မြကိုပိန်ကိုစေးုံတင်ဖို့ပဲပေးပါဗျာကျုပ်တသက်လုံးကျွန့်ခန့်ဆိုရင်ခံမယ်နင့်ကိုဘယ်နှခါပြောရမလဲမပေးချင်လို့မပေးတာလို့မလုပ်ပါနဲ့ဗျာကိုပိန်စေးုံတက်ရမှဖြစ်မှာမို့ပါစေးုံမတင်ရရင်တည်သွားလိမ့်မယ်ဗျနင်တို့ဘာသာတေးသေးမသေးသေးငါနဲ့ပါဆိုင်တော့သွားစမ်းကြောက်ဖကြက်တရေရှုပ်တယ်အဲ့ဒါလိုပြောဆိုပြီးလူငါအစ်စ်တွေကိုရိုက်ခိုင်းခြင်းဖြင့်ငကြောက်ဖားကိုအနိုင်ကျင့်လေတယ်အဲ့ဒီလိုနဲ့15ရက်မြောက်နေ့မှာတော့ကိုစိုးတယောက်ငကြောက်ဖားကိုခေါ်ပြီးသူ့ရဲ့စီးအစင်းကိုပြောပြတယ်ကိုကြောက်ဖားကျုပ်လဲရွာထဲမှာငွေလိုက်ချီးတာပဲစေးုံတက်ဖို့အတွက်မလောက်ဘူးကျုပ်ဆုံးဖြတ်လိုက်ပြီးကျုပ်လေကိုရောင်းမယ်ဗျမနှက်ဖြန်စေးုံတင်ကြတာပေါ့လဲဝဲမဲ့လူကမနှက်ဖြန်လာမယ်တဲ့ကျုပ်ရောင်းနေတာတစ်ပတ်လောက်တော့ရှိပြီမတည့်သေးတာအခုတဲ့ပြီဆိုမှပဲခမ ्या ကိုပြောတာကိုစိုးမရငါတို့အပေါ်တကယ်ကောင်းနေကွာငါကိုပိန်ကိုသွားပြောလိုက်အောင်မေငါလဲနေတိုင်းဟိုအိမ်ကိုအကျွေးသွားတောက်နေတာမရပါဘူးကွာအေးဗျကဲကျုပ်ကလည်းဟိုဘက်ရွာကနေမြင်းလဲသွားပြောထားလိုက်မယ်မနှက်ပြန်ငွေရတာနဲ့သွားကြတာပေါ့ကျေးဇူးတင်ပါတယ်ကွာကိုပိန်ဆိုတာငါအကိုလိုတတ်မှတ်ထားတာငါအတွက်တော့ तू ကအရာပဲငါကြောက်ဖားကပြောဆူကိုစိုးအားဥကုန်းချလိုက်ရကိုစိုးတယောက်ပြတလဲတားလိုက်ရတယ်အဲ့ဒီတော့ငါကြောက်ဖားသူ့ရဲ့နေအိမ်ကိုပြန်သွားလေတယ်ကိုစိုးဒီလေစေးုံသွားလေလိုအပ်မီကိုသူ့ရဲ့မိခင်ကြီးနဲ့တိုင်ပင်ပြီးတော့ထုတ်ပိုးနေလိုက်တယ်ကိုစိုးဆောင်ယူသွားကိုပိန်တို့မှဆောင်းကောင်းရှိမှာမဟုတ်ဘူးမြို့ရောင်ရင်လိုအပ်တာကိုဝဲငွေဆိုတာပြန်ရှာလို့ရတယ်လူတယောက်တက်ကိုကယ်ရတာတော့မခက်ဘူးအမေကတော့ဇီဝိတဌာနလောက်ရတာမို့ကြီးနဲ့တယ်အစောကလေးကအဲ့လိုလောက်ခိုင်းမလို့မင်းမကြိုက်မှဆိုလို့အမေကမပြောတာကျုပ်ကလည်းအမေမကြိုက်မှဆိုလို့လဲရောက်မှုမပြောတာသားမီးနှစ်ယောက်လုံးမှာပရဟိတစိတ်ထက်သန်တော်သူတွေဖြစ်လေတော့ဒုက္ခရောက်သူကိုကူညီပေးရမှာမို့များစွာဝမ်းမြောက်လို့နေကြတယ်ကိုစိုးအားနွားစာစင်းချင်းနွားလဲအားရေးစည်းခြင်းတွေပြုလုပ်နေရအချိန်တော်ကြာသွားတယ်အဲ့ဒီအချိန်ငကြောက်ဖားတယောက်ပေါက်စိန်တလက်ကိုထမ်းပြီးသူ့ရဲ့အိမ်ကိုရောက်ရှိလာတယ်သူ့ရဲ့မျက်လုံးတို့ဟာရှိဝေနေပြီးအမြဲပြုံးနေတော့သူ့ရဲ့မျက်နှာမှာအပြုံးရိပ်တို့မမြင်ရအောင်သူဒီနွားလဲစင်းနေတော့ကိုစိုးကိုကြည့်ပြီးတော့ကိုစိုးရေငါတို့စေးုံသွားစရာမလိုတော့ဘူးဘာဖြစ်လို့လဲအိမ်သွားကြည့်လိုက်ကွာငါလှုပ်စရာလေးရှိလို့သွားလိုက်အောင်မယ်ဘယ်သွားမှလဲငကြောက်ဖားဒီနားပါကွာအမိုက်သွားရှင်းပါကိုစိုးတယောက်စိတ်ထဲပူပန်သွားပြီးမြေတို့ပြုတ်လို့ရမှန်းမသိဖြစ်နေတယ်အဲ့ဒီတော့သူကအလင်းစလုံးနဲ့ကိုပိန်ရှိရာသို့အလင်းအမြန်ပြေးထွက်သွားလိုက်တယ်အပြေးတစ်ပိုင်းနဲ့ငကြောက်ဖားတို့နေထိုင်တဲ့အိမ်လေးတို့ခက်မြန်မြန်ရောက်ရှိသွားပြီးအိမ်လေးထဲမှာတော့ဈေးစရာကြီးနဲ့ရွာသားအချို့ရှိနေကခန့်နွမ်းအိယာလေးပေါ်မှာတော့ကိုပိန်တယောက်အသက်ပြောက်လို့နေတယ်ကိုစိုးကဈေးစရာကိုကြည့်ကဆရာကြီးကိုကြောက်ဖားဘဲသွားမယ်ပြောတာလေငါ့ကိုပြောတာတော့ကိုပိန်အတွက်အမိုက်ရှင်းမယ်ဆိုပြီးထွက်သွားတာပဲကွကြောက်ဖားကြည့်ရတာတော်တော်ခံစားနေရတဲ့ပုံပဲအမိုက်ရှင်းမယ်ဘဲအမိုက်ကိုရှင်းပါလဲကိုစိုးတယောက်အတွေးပေါင်းစုံနဲ့စိတ်ထဲဖြတ်ခနဲ့ဒေါ်တင်မြကိုမြင်အောင်မိတယ်ငါကြောက်ဖားကြီးအေးဆက်ဆက်မျက်နှာကိုပါတစ်ဆက်တည်းမြင်အောင်မိပြီးစိတ်ထဲမှနေပြီးဖျားတလိုက်ခါဒေါ်တင်မြတို့အိမ်ကိုအပြေးအလွာသွားလိုက်ပါတော့တယ်ပြင်းမပင်ရွာသားတွေဒေါ်တင်မြရဲ့နေအိမ်အတွင်းဝိုင်းအောင်လို့နေတယ်အเจ้าကတော့အိမ်ဝိုင်းထဲမှာရုပ်ပြက်ဆင်းပြက်တေဆုံးနေတဲ့အလောင်း၃လောင်းကြောင်ဖြစ်တယ်ဒေါ်တင်မြမိပန်နဲ့တင်ဖေတို့ရဲ့ရုပ်အလောင်းများမှာဦးကောင်းများကြေမွနေပြီးမြင်မကောင်းအောင်ဖြစ်လို့နေတယ်အလောင်းတွေအနီးမှာတော့ပစိုးတိုးတိုးဝစ်ထားပြီးသွေးတွေပြေကျန်နေတဲ့ပေါက်စိန်တလက်ကိုကင်ထားတဲ့ငကြောက်ဖားကိုတွေ့ရတယ်ငကြောက်ဖားပစိုးကိုမြေပြင်မှာပစ်ချလိုက်ရင်ကလူကြားထဲမှာတိုးထွက်လာတော့ကိုစိုးကိုမြင်ချင်းပြုံးရည်၍စကားဆိုလေတယ်ကိုစိုးငါအမိုက်ရှင်းပြီးပြီအခုလိုလှုပ်ပြီးရင်ငါအဖမ်းခံရမယ်မလားဘယ်မှာအဖမ်းခံရမှာလဲကိုစိုးကိုကြောက်ဖားရခမ ्या ဘာလို့ဒီလိုလှုပ်ရတာလဲဗျသူတို့ကအမိုက်တွေကွငါရှင်းမှရမှာလေကိုစိုးကိုပိန်ကိုမင်းစီအပ်ခဲ့ပြီကောင်းကောင်းတကြိုပေးလိုက်ပါကွာနော်ကဲဟိုမှာရွာလူကြီးလဲလာနေပြီငါသွားတော့မယ်ကွမင်းကျေစုမမေ့ဘူးကိုစိုးတယောက်မြည်သည့်စကားပြောရမှန်းမသိဖြစ်လို့နေတယ်ငါကြောက်ဖားစီကရွာလူကြီးရောက်လာသည်နှင့်သူ့ဟာကြိုးတုပ်ထားဖို့အတွက်လက်နှစ်ဖက်အားနောက်ပစ်ပေးလိုက်ပြီးအေးအေးဆေးဆေးပင်အဖမ်းခံလိုက်ပါတော့တယ်ဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ channel ရဲ့တင်ဆက်မှုကတော့ဒီမှာနေပြီးဆုံးခဲ့ပြီဖြစ်ပါတယ်ဇလန်အစမှအဆုံးတိုင်းနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဇလန်ကောင်းတွေနဲ့ပြန်လည်ဆုံတွေ့ပါမယ်ရှင်မင်္ဂလာပါရှင် Farmuta Farma Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖွယ်ရာဇလန်ကောင်းတွေကိုရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှဆိုရင်လည်းစာရေးဆရာအကစောရဲ့ဖြစ်ရမှန်ဇလန်ကောင်းတစ်ပုဒ်ဖြစ်တဲ့မြို့စုံနာကဘော်ဒါဆောင်ဆိုတဲ့ဇလန်တစ်ပုဒ်ကိုတင်ဆက်သွားမှာဖြစ်ပါတယ်တင်ဆက်မှုကိုမစခင်မှာ channel ကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဇလန်သစ်တွေတင်နိုင်သိရှိစေဖို့အတွက်
ဘေးနာကနိုတီခေါင်းလောင်းကိုတစ်ချက်နှိပ်ထားပေးပါရှင်။ကျမတို့မြို့ကလေးမှာဘော်ဒါဆောင်တွေအများကြီးရှိတယ်။တစ်မြို့လုံးလိုမှာဘော်ဒါဆောင်တွေကမှုလို့ပေါက်နေတာပဲ။အဲ့ဒီဘော်ဒါဆောင်တွေကလည်းထူးချွန်တဲ့ចောင်းသားတွေအများကြီးမွေးထုတ်ပေးနိုင်တာကြောင့်ပေါ့ရှင်။ကျမတို့မြို့ကလေးနာမည်ကတနိုင်ငံလုံးမှာနာမည်ကြီးတဲ့ဘော်ဒါဆောင်တွေအများကြီးရှိတယ်။ဒီရက်ထဲမှာကျမတို့ရဲ့ဘော်ဒါဆောင်လေးတစ်ခုအပါအဝင်ပေါ့ရှင်။ဒါပေမဲ့မြို့ကန်တွေရဲ့နှုတ်ဖျားမှာတော့ကျမတို့ဘော်ဒါဆောင်ကတည်င်းမမွေးလာပါဘူးရှင်။ကျမတို့ဘော်ဒါဆောင်ကတရေအရန်6တယ်လို့နာမည်ကြီးတယ်။ဒါကြောင့်လေကျမတို့ဘော်ဒါဆောင်ကိုမြို့ကန်တွေတိတ်မတက်ကြပဲနဲ့ရက်ဝေးနေဝေးရလူတွေသာလာတတ်တာများပါတယ်။ကျမတို့ဘော်ဒါဆောင်ကမြို့အပြင်ဘက်ကြပြီးတခြားမြို့တွေကဘော်ဒါဆောင်တွေထက်ဆိုင်လေကောင်းလေတန်းရပြီးစိတ်ငြိမ်တဲ့ဘော်ဒါဆောင်ကလေးပါ။အရင်ကတော့အဲ့ဒီနေရာကအစိုးရဌာနတစ်ခုရုံးဆိုင်တဲ့အဆောက်အဦကြီးပေါ်ရှင်။ဘော်ဒါဆောင်ညကိုလိုနီခေတ်ပုံစံအုတ်နေကြီးတွေနဲ့ခိုင်ခန့်ဆောက်ထားတဲ့နှစ်ထပ်ကျောင်းဆောင်ကြီးပါဘော်ဒါဆောင်ပိုင်ရှင်ကအဲ့ဒီမျိုးအစိုးရစီကငှားတာလားဝယ်တာလားတော့မသိပါဘူးသူဘော်ဒါဖွင့်ပြီးတော့မှအနောက်မှာထမင်းစားဆောင်တို့အိမ်သာခန်းတို့ရေချိုးခန်းတွဲကြီးတို့ဆက်ပြီးဆောက်လိုက်တယ်ဘော်ဒါဆောင်ကြီးရဲ့အနောက်မှာတော့ရေကန်ကြီးတစ်ကန်ရှိတယ်အဲ့ဒီရေကန်ကြီးကတော်တော်ကြီးတဲ့ရေကန်ကြီးတစ်ခုပါဘော်ဒါဆောင်ပိုင်ရှင်ကရေကန်အနားကိုအုပ်နဲ့တေးသေးချာချာပေါင်ကော့ပြီးတော့ခုံတန်းကလေးတွေပါလုပ်ပေးထားတော့ညနေခင်းဆိုလေးကလေးတစ်ဖြူဖြူနဲ့နေလို့တိတ်ကောင်းတော့ပေါ့ရှင်။အော်မေလို့ကျမနာမည်ကတော့ပြေးပြေးလို့ခေါ်ပါလေ။အင်္ဂလိပ်စာမေဂျာနဲ့ကျောင်းပြီးထားတာပါ။ကျမတို့ရဲ့ဆီယာမာကြီးလေးဖြစ်ကျမနဲ့ဆွေမျိုးမကင်းလဲတော်တဲ့ဆီယာမာကြီးကကျမကျောင်းပြီးတော့ဒီဘော်ဒါဆောင်မှာအလုပ်ပြောပေးတာနဲ့ကျမလေးလှုပ်ဖြစ်သွားတာပေါ့ရှင်။ဆီယာမာကြီးကတော့ဘော်ဒါဆောင်မှာအမြဲမနေပဲနဲ့အချိန်မိုင်းနဲ့သာစာလာတင်ပြီးတာပေါ့။ကျမလေးကျောင်းပြီးတဲ့အချိန်အလုပ်မရှိဖြစ်နေတာဆိုတော့အတော်ပဲဖြစ်သွားတာပေါ့ရှင်နောက်ပြီးလောက်ရမှာလေကျမဝါသနာပါတဲ့ဆရာအလုံးမဟုတ်လားအဲ့ဒီဘော်ဒါဆောင်မှာကျမအလုံးလုံးမယ်ဆိုတော့တငယ်ချင်းတွေရွှေမျိုးတွေကတားကြပါသေးတယ်ဒါပေမဲ့ကျမကလည်းလုံးဝကိုအကြောက်အလန့်မရှိတဲ့လူစားမျိုးပါကျမအဖေကစစ်သားတိုက်ပွဲမှာဒဏ်ရာရလို့စေးပင်စင်းနဲ့ထွက်လာတဲ့သူပေါ့အဖေကငယ်ငယ်ကလေးကကျမတို့မောင်နှမတွေကိုတရေဆူတပတ်တို့ဆိုတာတကယ်မရှိပဲလူတွေကိုတမင်ကြောက်အောင်လို့ရှောက်ပြောကြတဲ့ဇလန်းတွေဆိုပြီးတော့ကျမတို့မောင်နှမတွေတရေမကြောက်တတ်ဘူးအခုကြီးလာတော့ပို့ဆိုးတာပေါ့ကျမဆို10တန်းတက်တုန်းကညာနာနဲ့ကျူရှင်လှုပ်ပြီးဆိုရင်အိမ်ကိုပတ်ပြန်ရင်ဝေးလို့ကျမတို့မျိုးရဲ့တုတ်တန်နေရနေဖြတ်ပြီးပြန်တတ်တယ်အဲ့ဒါလောက်အထီကိုကျမကမကြောက်တတ်တာတရေဆိုတာလည်းမမြင်ဘူးတော့အဖေပြောသလိုတမင်6လန့်ပြီးပြောကြတယ်လို့ပဲထင်နေတာပေါ့ရှင်ကျမတို့ဘော်ဒါဆောင်မှာမိန်းကလေးတွေကိုထားတာပါယောက်ျားလေးတွေကိုတော့ကျမတို့ဘော်ဒါဆောင်ရဲ့မျက်စောင်းတို့ကားလန်ဘတ်ဟိုဘတ်ချန်ကအင်ကြီးတစ်လုံးမှထားပါတယ်ယောက်ျားလေးအရေးအတွက်ကနေပြီးမိန်းကလေးအရေးအတွက်ကများတာကြောင့်မို့ပါဘော်ဒါဆောင်ကြီးကိုနှစ်ချမ်းကန်ထားပြီးတစ်ချမ်းကတော့အဆောင်သူတွေအိတ်ကြတဲ့အခန်းမှာကောင်းရင်ဘတ်အချမ်းကတော့စာတင်ငန်းတွေနဲ့ရုံးခန်းတွေရှိပါတယ်ဘော်ဒါဆောင်မှာဆီယာမတွေအများကြီးရှိပေမဲ့ညအိတ်ဆောင်မဲ့ဆီယာမက3ယောက်ပဲရှိပါတယ်ကျမရင်ချင်းမလေးမတီးလို့ခေါ်တဲ့1ယောက်ရင်နောက်ပြီးတော့တောက်တော်မရခိုင်းနဲ့အတော်ကြီးတော်သေးရဲ့3ယောက်ပါကျမတို့ဘော်ဒါဆောင်ကြီးရဲ့ဟိုးအစော်နားမှာတော့ចောင်းဆောင်သဘောမျိုးနေကြတဲ့ဦးလေးကြီးလင်မယားရှိပါလေသူတို့တိတ်ကလေးကတော့ဘော်ဒါဆောင်နဲ့တော်တော်ဝေးပါတယ်ရှင်ညဘက်ရောက်ပြီဆိုရင်ဘော်ဒါဆောင်ရဲ့ခြံစည်းကိုတကားကိုပိတ်လိုက်ပါပြီចောင်းကနေចောင်းအုပ်နဲ့အခြားဆီယာမတွေပြန်သွားပြီဆိုရင်ကျမတို့ပဲကလေးတွေနဲ့ကြံနေတာပေါ့ရှင်မိန်းကလေးဦးရေ40လောက်ရှိပြီးတော့အခန်းကျေကြီးတွေထဲမှာ10ယောက်တစ်ခန်းနဲ့နေကြရတာပါအပေါ်ထက်နှစ်ခန်းမှာအယောက်20အောက်ထက်နှစ်ခန်းမှာအယောက်20ပါကျောင်းသူတွေက10တန်းကျောင်းသူတွေဆိုတော့သူတို့ဟာစီကန်းကိုလိုက်နာကြပါလေတိတ်ပြီးမပင်ပန်းကြပါဘူးဒီဘော်ဒါမှာလည်းကျောင်းသူတွေနဲ့အတူတူအိပ်ပြီးမြဆီယာမကအတော်ရှားပါလေတရေကြောက်တယ်ဆိုလို့မအိပ်ရေးကြတာပါကျမကလည်းမကြောက်တတ်ချင်းမလေးကလည်းတရေဆိုတာမယုံနဲ့သူနောက်ပြီးတောက်တို့မရခိုင်းတဲ့အတော်ကြီးကလည်းတိတ်မကြောက်တတ်ဘူးဆိုတော့ကျမတို့ကိုပဲအားကိုးရတာပေါ့ရှင်ဒါပေမဲ့ဘော်ဒါဆောင်မှာတရေတွေရှိနေတာကတော့ကျမတို့ကိုတွေ့ပါပဲကျမလည်းအဲ့ဒီတော့မှတရေဆိုတာကိုယ်တိုင်ကြုံမှုမြင်ဘူးသွားတာပါကြောက်တာတော့အခုထိမကြောက်တတ်ပါဘူးရှင်စာဖြစ်ပုံကတော့ကျမကျောင်းမှာတာဝန်ကျပြီးဒုတိယညပေါ့ရှင်ညနေ9နာရီဆိုရင်ဘာသာရက်တင်နဲ့ဆီယာမတွေပြန်သွားပါပြီအဲ့ဒီအခါကျရင်ကျမကဥဆောင်ပြီးတော့ခြံဝန်းတကားကြီးကိုပိတ်လိုက်ပါတယ်ကျောင်းသူတွေကတော့အဲ့ဒီအချိန်လွတ်လပ်တဲ့အချိန်ပေါ့ရှင်သူတို့လှုပ်ရှားရှိရာတွေလှုပ်ကြတဲ့အချိန်ပေါ့တချို့ကလည်းစကားစုပြောကြတယ်တချို့ကလည်းရေကန်ဘက်ကိုလမ်းလျှောက်ထွက်ကြတာပေါ့ကျမတို့ကတော့စာတင်ငန်းတွေဘက်ကိုပြန်လာပြီးအခန်းတွေကိုစစ်ပြီးတေချာပိတ်ရပါတယ်
ဒေါ်သေးကိုတော့အောက်ထက်ကစာတင်ငန်းတွေကိုရှင်းခိုင်းရပါတယ်ဒေါ်သေးကနာမည်ရသောဒေါ်သေးဆိုပေမဲ့လူဝဝဝဖိမိုင်ကြီးပါဒူးနာလိုအပေါ်တက်ကိုတိတ်မတက်နိုင်ပါဘူးကျမကပဲအပေါ်တက်ကစာတင်ငန်းတွေကိုတက်ခဲ့တာပေါ့ရှင်အဆောင်မှာမီးရညနေ6နာရီမှဖွင့်တာပါမီးပြတ်ရင်မီးစက်နှိုးရပါတယ်အခုလေမီးရပြတ်နေပြန်ပါပြီကျမလည်းစာတင်ငန်းတွေကိုဝင်ပြီးတော့တကားတွေကိုလိုက်ပိတ်ရပါတယ်တကားတွေကလည်းတစ်သားတကားအထူအကြီးကြီးတွေပါတစ်ချိန်ကလည်းညနေ9နာရီကျော်နေပြီဆိုတော့တော်တော်မှောင်နေပါပြီစာတင်ငန်းတစ်ခန်းထဲကတကားကိုပိတ်နေတဲ့အချိန်မှာကျမဘီယာစာတင်ခန်းကတကားကိုဝုန်းကနေဆွဲပိတ်တဲ့အတန်ကိုကြားလိုက်ရပါတယ်ကျမဒေါ်သေးတက်လာတယ်လို့ထင်နေတာပါဒီလိုနဲ့ကျမတခန်းလုံးကိုတကားတွေပိတ်ပြီးတော့နောက်ဆုံးတကမာကြီးပိတ်ပြီးအဲ့ဒီအခန်းဘက်ကိုကူးလာပါတယ်ဒါပေမဲ့အခန်းတကားတွေကဘာမှမပိတ်ရသေးပါဘူးဒေါ်သေးရှိမလားဆိုပြီးကျမရှာကြည့်ပါသေးတယ်ဒေါ်သေးကိုလည်းမတွေ့ပါဘူးရှင်ဒါနဲ့ကျမပဲအခန်းထဲကိုဝင်လိုက်ပါတယ်အဲ့ဒီခေါင်းရင်ဘက်ခန်းကစာတင်ခန်းရဲ့ပြင်နာမှာလူ3-4ဘက်လောက်ကြီးတဲ့တပင်ကြီးတပင်ရှိပါတယ်တစ်စိမ့်ပင်းလို့ခေါ်တဲ့အပင်ကြီးပါကျမအခန်းတကားတွေပိတ်နေတော့အဲ့ဒီတစ်စိမ့်ပင်ကြီးကတရှင်းရှင်းနဲ့လှုပ်နေပါတယ်ကျမလေးပရင်းပေါက်ကနေအဲ့ဒီတစ်စိမ့်ပင်ကြီးကိုကြည့်လိုက်တော့တစ်ကိုင်းကြီးတစ်ကိုင်းနဲ့တပြင်းပြင်းနဲ့လှုပ်နေတာပါမသိရင်လူတယောက်ခိုးပြီးစီးနေတယ်လို့ပါပဲရှင်ကျမကမကြောက်တတ်ဘူးဆိုတော့တစ်ချက်ပဲကြည့်လိုက်ပြီးပရင်းတကားတွေအကုန်ပိတ်လိုက်ပါတယ်အခန်းတကားကိုပိတ်လိုက်ပြီးတော့ကော်ရီတာအတိုင်းပြန်လာခဲ့တဲ့အချိန်မှာကျမခုနကပိတ်ထားတဲ့အခန်းထဲမှာခုံရွှေ့တံတွေကိုကြားလိုက်ရပါတယ်တစ်သားကျမ်းမြင်ပေါ်မှာတစ်သားခုံတွေကိုတွန်းရွှေ့နေတဲ့အတန်ကတော်တော်ကျင်းနေတာပါစဉ်းစားတာကြည့်ပါတော့ရှင်အခန်းတစ်ခုလုံးကတကားတွေကလည်းတောကလောက်တွေနဲ့ခတ်ထားတာတောတံတွေကလည်းကျမလက်ထဲမှာဒီအခန်းထဲကိုဘသူရောက်နေမှလဲပေါ့ကျမကတော့ဒါတရေချောက်နေတာပဲလို့သိလိုက်တယ်ဒါနဲ့အခန်းတကားကိုလက်နဲ့ထုလိုက်ပြီးဟဲ့တရေချောက်ချင်ရင်လေအတန်ပေးမနေနဲ့ခုံတွေကိုရှောက်ရွှေ့မနေနဲ့နားကြီးတယ်ကျမပြောလိုက်တော့အတန်ကချက်ချင်းတိတ်သွားတယ်ဒါနဲ့ကျမလေအပေါ်တက်ကနေပြန်ဆင်းလာခဲ့တာပေါ့ရှင်စာတင်ဆောင်တွေနဲ့အိတ်ခမ်းတွေနဲ့ကတစ်ဆက်သေးဆိုပေမဲ့လက်သမားတွေခေါ်ပြီးတော့တန်စကားတွေနဲ့ဟိုဘက်ဒီဘက်ကူးလို့မရအောင်ပိတ်ထားတာဆိုတော့လေကားကပြန်ဆင်းတော့လေဟိုးဘက်အဆောင်ထိတ်ကလေကားကနေပြန်ဆင်းရတာပေါ့ရှင်ဒါနဲ့ကျမလေကားဆင်းနေတော့ကျမအနောက်ကလေကားပြေးဆင်းလာတဲ့တန်ကိုကြားလိုက်ရတယ်ကျမလှည့်ကြည့်တော့ဖြူဖြူကြီးတစ်ခုကလေကားကနေပြေးဆင်းသွားပြီးကျမကိုတောင်ဝင်တိုက်သွားသေးတယ်ရှင်ကျမကလေကားလက်ရန်ကိုကင်ထားလို့သာပြုတ်မကြတာကျမလည်းမကျေနပ်တာနဲ့တောက်ခောက်လိုက်တယ်အောက်ထက်ရောက်တော့တော်တီကလေကားနားကိုရောက်နေပြီလေကားကနေပြေးဆင်းတဲ့အတန်တွေခုံရွှေ့တဲ့အတန်တွေကိုသူလဲကြားရတယ်တဲ့သူ့အထင်ကျမကိုတရေချောက်လို့ကျမကပြေးဆင်းလာတယ်လို့ထင်တာဆိုပဲကျမကတော့အားရပါရရေးလိုက်တာပေါ့ရှင်ဒေါ်တီရဲ့ကျမကတရေကြောက်ပြီးပြေးရမလားတရေကပဲကျမကိုကြောက်ပြီးပြန်ပြေးရမလားဟာဟာကျမလည်းတော်တော်ပင်ပန်းနေပြီလေတနေ့လုံးနဲ့အလုံးလုံးထားရတာဆိုတော့ညနေ9နာရီခွဲပြီးတော့မှရေချိုးဆောင်ဘက်ကိုကူးခဲ့တယ်ရေချိုးဆောင်ကအုံနဲ့အလုံးပိတ်ဆောက်ထားတဲ့အဆောက်အဦပါအထဲမှာအုပ်ရီကန်ရှိပြီးတော့အဝတ်လျှော်ရေချိုးဖို့နေရာတွေလည်းလုပ်ပေးထားပါတယ်ကျမရေချိုးဆောင်နဲ့ရောက်တော့အထဲမှာလူတယောက်မှမရှိပါဘူးကျမတို့မြို့ရဲ့ရာသီဥတုကနည်းနည်းအေးတာမလို့တော်ယုံလူကညနေဆိုရေမချိုးကြပါဘူးကျမသာဒီမြို့မှာနေဒီမြို့မှာကြီးတဲ့သူမလို့မချမ်းတတ်တော့တာညနေ9နာရီခွဲပြီးပြီးမီးစက်လည်းမဖွင့်ရသေးဘူးဆိုတော့အလုံးပိတ်ထားတဲ့အခန်းကြီးထဲမှာဘလောက်တောင်မှောင်နေမလဲဆိုတာတွေးတာကြည့်ပါတော့ရှင်ကျမလည်းဆက်ပြာတွေထည့်ထားတဲ့ဆွဲချင်းကလေးချလိုက်ပြီးတော့ရေချိုးလိုက်တာပေါ့ရှင်ရေချိုးတဲ့အုတ်ကန်ကြီးက10ပေလောက်ရှိပြီး4ပေလောက်တော့နှက်မယ်ထင်ပါတယ်ကျမရေလောင်းပြီးလို့ဆက်ပြာတိုက်နေတဲ့အချိန်မှာရေထည့်ထားတဲ့အုတ်ကန်ကြီးရဲ့တစ်ဖက်စွန်းအမောင်ကြီးတွေကနေရေတွေကိုခတ်ပြီးလောင်းနေတဲ့အတန်ကိုကြားလိုက်ရတယ်မှောင်းနေတာဆိုတော့တည်တည်ချာချာတောင်မမြင်ရပါဘူးကျမရေချိုးတဲ့အနားကတော့အဝင်တကားနဲ့နေပြီးတကားကလည်းဖွင့်ထားတာမလို့အလင်းရောင်မှိန်မှိန်ကလေးလင်းနေတာပေါ့ကျမလေးဆက်ပြာတိုက်ရင်းနဲ့တော်တော်ဒေါသထွက်သွားတယ်ဟဲ့ရေတွေကိုဖြုံးမနေနဲ့ဒီလောက်တောင်လောင်းချင်ရင်ငါ့ကိုလာလောင်းပေးစမ်းကျမပြောလိုက်တော့ရေတန်းတိတ်သွားတယ်ကျမလေးဆက်ပြာတိုက်ပြီးရေလောင်းမယ်လေလှုပ်ရောအမောင်ကြီးတွေကနေကျမကိုရေနဲ့လှမ်းပတ်ပါရောရှင်4-5ခွက်လောက်ရှိမယ်တဝုံဝုံနဲ့ကိုပတ်တာကျမလေးရေနဲ့ပြန်ပတ်လိုက်တော့ရေကဘာကိုမှမထိပဲရေချိုးကန်ကျမ်းမြင်ကိုပဲထိသွားတဲ့တန်ကိုကြားရတယ်ကျမလေးရေလဲထမိန်လဲပြီးတော့ရေချိုးကန်တွေကထွက်လာတော့တာပေါ့ညနေ6နာရီထိုးတော့ချင်းမလေးမဒီယာမီးဆက်နှိုးလိုက်တယ်ဒေါ်သေးကတော့စားတောက်ဆောင်လေးကိုရောက်နေပြီပေါ့ကျမလေးအဝတ်အစားလဲပြီးတော့မဒီနဲ့အတူတူစားတောက်ဆောင်ဘက်ကိုထွက်လာတာပေါ့ညနေ6နာရီကနေ9နာရီကညစာစားတဲ့အချိန်မှာကျမတို့ထွက်လာတော့အခန်းတွေထဲမှာ
ကျောင်းသူတွေတယောက်မှမရှိတော့ပါဘူးအကောင်လုံးထမင်းစားဆောင်တွေကိုရောက်နေပြီကျမတို့လည်းအဆောင်ကြီးကိုအနောက်ဘက်ကနေထွက်ပြီးထမင်းစားဆောင်ကိုကူးလာခဲ့တာပေါ့ထမင်းစားဆောင်ကိုသွားတဲ့လမ်းကကွန်ကရစ်ခင်းထားပြီးအပေါ်ကသွပ်ပြားတွေမိုးထားတယ်မိုးရွာရင်လည်းထီးဆောင်စရာမလိုအောင်ပေါ့ထမင်းစားဆောင်စိုးပေမဲ့အဆောင်အနောက်ဘက်အချမ်းကထမင်းဟင်းချက်တဲ့နေရာပါထမင်းချက်သမားတွေကိုငှားထားတာမို့လို့သူတို့ဟာချက်ပြုတ်ပြီးအကောင်အစင်တင်ထားခဲ့ပြီးသားပါကျမတို့ရောက်တော့ဟင်းတွေကို4000စတီးပန်းတွေထဲကိုထည့်ပေးရတယ်ကျောင်းသူတွေကထမင်းပုံစားတယ်ဘန်းကလေးတွေနဲ့ကိုစားကျင်တဲ့ဟင်းကိုထည့်ပြီးစားဖို့ပေါ့ရှင်ဆီယာမရေကျမတို့ထမင်းစားဖို့လုပ်နေတော့ကျောင်းသူလေး2ယောက်ကထမင်းစားဆောင်တွေကိုတုတ်တီးတုတ်ပြာနဲ့ပြေးဝင်လာတယ်တယောက်ကထမင်းစားဆောင်နဲ့ရောက်တော့တက်တော့မလို့ဖြစ်နေတာနဲ့မနေနှာနဲ့ယူရတယ်ရှင်တေချာမီးကြည့်တော့မှသမီးတို့အိမ်ကနေပေးလိုက်တဲ့ငပိကျော်ကြံခဲ့လို့အိတ်ဆောင်တွေကိုသွားယူတော့သမီးတို့အနောက်ကနေမဲမဲကြီးတကောင်ကပူကွာကွာနဲ့ပြေးလိုက်လာလို့ဒီကိုအတင်းပြေးလာရတာကျမလည်းဒေါသထွက်သွားတာပေါ့ဒီကလေးတွေကကျမရဲ့တပည့်တွေကိုထမင်းစားဆောင်အရှိမထောင်ထားတဲ့အုံးတစ်ပြက်စီးကိုဆွဲပြီးတော့ကျမ3-4ခါလောက်ကျင်းဝါပေးလိုက်တယ်ကျောင်းသူလေးတွေဆိုရင်မျက်လုံးကလေးပေကလတ်နဲ့ကျမကိုကြည့်နေလိုက်တာကျမထမင်းစားဆောင်တွေကိုပြန်ဝင်လာတော့သူတို့ကကျမကိုအားကိုးတကြီးနဲ့ကြည့်နေလိုက်ကြတာရှင်ဆီယာမကတတိကောင်းနေနော်ဆီယာမကတရေမကြောက်ဘူးလားကျမကိုဝိုင်းမိကြတယ်မိန်းကလေးတွေဆိုတော့လေကြောက်တတ်မှာပေါ့ရှင်တရေမကြောက်တတ်တဲ့ကျမကသူတို့ရဲ့ဆီယာမဆိုတော့သူတို့အတွက်အားကိုးရပေါ့ရှင်ဒီလိုနဲ့စားတော့ပြီးတော့တင်းစီပြီးတော့ထမင်းစားဆောင်တွေကပြန်ထွက်တော့ကလေးမတွေကမသွားရဲဘူးရှင်ကျမလာတော့မှကျမအနောက်ကနေကုတ်ချုံချုံနဲ့လိုက်လာရဲတာအခုနာကတွေ့ခဲ့တဲ့ကောင်မလေး2ယောက်ကလည်းဒီနေရာမှာတွေ့တာဒီလိုလိုက်လာတာဆိုပြီးပြန်ပြီးတော့စမြုပ်ပြန်ပြောကြတာပေါ့ရှင်ထမင်းစားပြီးရင်ညဘက်စားကြည့်ချိန်နဲ့စားတင်ချိန်မှာကျမတို့ကကလေးတွေမလိုက်နိုင်တဲ့စာတွေကိုပြန်လိုက်ပေးရတယ်ကလေးတွေကလည်းစာကြည့်ကြစာချက်ကြပေါ့စာကြည့်ချိန်မှာတယောက်နဲ့တယောက်စကားပြောခွင့်မရှိပါဘူးကလေးတွေဘလောက်ကြောက်နေတယ်လဲဆိုစာတင်ခန်းထဲကခုံတွေကိုကျမထိုင်နေအရှိနာကိုပြောင်းရွှေ့ပြီးထိုင်ရတယ်လေည7 နာရီခွဲပြီဆိုရင်စာကြည့်ချိန်ကပြီးပါပြီ9 နာရီဆိုရင်အိတ်ချိန်ပေါ့စာတင်ခန်းတွေကိုပိတ်ပြီးပြန်လာတော့ကလေးတွေကကျမကိုစွဲနေကြပါရောဆီယာမကတရေမကြောက်တတ်ဘူးသမီးတို့နဲ့လာအိတ်မဟုတ်ဘူးဆီယာမသမီးတို့နဲ့လာအိတ်ဆောင်ကအပေါ်ထက်မှာတခန်းအောက်ထက်မှာတခန်းဆိုတော့ကလေးတွေကကျမကိုလူကြတာပေါ့ရှင်နောက်ဆုံးတော့ကျမကအပေါ်ထက်မှာသွားအိတ်ဖို့တောင်းရင်ယူလိုက်တယ်အောက်ထက်မှာချင်းမလီယာစောင်းအိတ်မှာပေါ့ရှင်ဘာလို့လဲဆိုတော့အပေါ်ထက်ကတရေပို6တေးလို့ကလေးတွေကပြောတာကိုအပေါ်ထက်အိတ်ဆောင်အခန်းကအကျေကြီးပါရှည်လေတော်တော်ရှိပါတယ်အဲ့ဒီအခန်းကျေကြီးထဲမှာကတင်တွေကိုနိုင်ငံတစ်ဖက်စီကို10 လုံးစီစီတန်းထားပြီးနိုင်ငံနှစ်ဖက်ဆိုတော့ကတင်20ရှိပါတယ်ကတင်တွေကတစ်ခုနဲ့တစ်ခုခြေချင်းပေးထားကြတာပါကတင်တွေအလယ်မှာတော့ရှောင်းလန်းလေးတစ်ခုရှိပါလေအိတ်ချိန်ရောက်ရင်ချင်းအောင်တွေထောင်ပြီးတော့အတီးတီးတန်းစီပြီးအိတ်ကြပါတယ်ကျမတို့ကတင်ကတော့ကျောင်းသူတွေရဲ့ထိပ်ဖက်မှာရှိပါတယ်စုစုပေါင်းကတင်22 လုံးပေါ့ရှင်7 နာရီခွဲပဲရှိသေးတာမလို့ကျောင်းသူတွေကကျမအနာမှာစုပြီးထိုင်ကြပါတယ်ကျမကဆီယာမအသေးဆိုတော့သူတို့ကြုံခဲ့တဲ့တရေဇလန်းတွေကိုပြန်ပြီးပြောပြကြတာပေါ့ရှင်အရှင်ကနေသွားတဲ့ဆီယာမတစ်ယောက်ဆိုရင်တရေကိုတွေ့ပြီးတော့လန့်ပြီးထွက်ပြေးသွားတယ်ဆိုပဲကလေးတွေကလည်းတယောက်တစ်မျိုးတွေ့ကြရတယ်တဲ့6 တာအကျန်းဆုံးကတော့မြေရောက်တဲ့စတူခန်းနေပဲတဲ့ရှင်ကလေးတစ်ယောက်ပြောပြတာကစတူခန်းလေးကိုနေကင်းကြောင်တောင်ကြီးတောင်ဘယ်သူမှမသွားရဲဘူးတဲ့နောက်ကလေးတစ်ယောက်ကတော့တညက်နေမှာတိတ်ဆိတ်မင်းကြီးအောက်မှာစားသွားကြတာအပင်မော်ကနေမဲအကောင်ကြီးတစ်ကောင်ဆင်းလာပါရောတဲ့နောက်ပြီးတော့တချို့ကလည်းပြောသေးတယ်ကျောင်းတော်ဖက်ကန်ဆောင်မှလည်းတရေတအား6တယ်ဆိုတာပဲရေကန်နေရနေတဲ့မိန်းကလေးတစ်ယောက်တက်လာတတ်တယ်တဲ့သူတို့ပြောတဲ့တရေဇလန်းတွေကစုံလုံးလို့ကျမဖြင့်ခေါင်းကိုမူးသွားတာပါပဲရှင်ဒါနဲ့ကျမကမေးကြည့်တယ်သမီးတို့ရောမကြောက်ကြဘူးလားကြောက်တာပေါ့ဆီယာမရဲ့ကျောင်းသူ2 ယောက်ဆိုမနေရတော့လို့အိမ်ကိုပြန်ပြေးသွားပြီသမီးတို့ကတနေ့တကြီးရလေလာရတယ်နောက်ပြီးတော့မိဘတွေကလည်းပတ်စံတွေတွင်းထားရတာဆိုတော့ဒီလိုပဲဖျားစာရွတ်ပြီးနေရတာပဲကလေးတွေကိုကျမသိတ်တနာသွားတယ်တချို့ကျောင်းသူလေးတွေဆိုကြောက်လုံးလို့ကိုအိတ်ရမှာတောင်ကိုမအိတ်ပဲတယောက်အိတ်ကတင်လေးမှာ2 ယောက်စုပြုံတိုးဝေပြီးတော့အိတ်ကြတဲ့လေကျမကသူတို့ကိုတနာသွားတာနဲ့ကဲဒီညတော့ဘာမှမပူနဲ့စိတ်ချလက်ချတာအိတ်ဆီယာမရှိတယ်ဆီယာမကတရေကိုမောင်းထုတ်ပေးမယ်ဟုတ်ပြီလားကလေးတွေလည်းအားရှိသွားပုံရပါတယ်အဲဒီညတော့ကိုကရင်ကိုပြန်အိတ်ကြတယ်9 နာရီခွဲတော့လူစစ်ပြီးတော့လူဆုံတာနဲ့မီးကိုမှိတ်လိုက်ပါတယ်မီးပိတ်ချိန်ဆိုရင်ကျောင်းသူတွေအားလုံးအိတ်ကြရတာပေါ့ရှင်မီးပိတ်ပြီးကျမလေးကတင်မော်လှဲပြီးအိတ်လိုက်တာပေါ့ရာသီဥတုကနည်းနည်းအေးတော့စောင်းတစ်ထဲကိုခြုံထားလိုက်တယ်ကျမအိတ်ပျော်နေရင်ကျမဆောင်ကိုတယောက်ကစောင့်ဆွဲလိုက်တယ်လို့ခံစားလိုက်ရတယ်ကျမလည်းနိုးသွားတာပေါ့ရှင်
ဆောင်းကိုအတင်းပြန်ဆွဲတဲ့အချိန်မှာပဲခြံနောင်ဘေးမှာဖြူဖြူကြီးတစ်ကောင်ရက်နေတယ်ကျမကလေးတွေကြောက်မှဆိုလို့အတမထွက်ပဲဆောင်းကိုဆွဲလိုက်တော့ကျမအိတ်နေတဲ့ခြံနောင်ကြီးကိုဟုံးဆိုပြီးလှန်တင်လိုက်ပါရောကျမလည်းဒေါသထွက်နေကတင်မော်ကထလိုက်တော့အဲ့ဒီဖြူဖြူကြီးကအခန်းပြင်ကိုထွက်ပြေးသွားပါရောချက်ထိုးထားတဲ့တကားကိုမဖွင့်မဲဖောက်ပြီးတော့ထွက်ပြေးတာကျမလည်းအဲ့ဒီအဖြူကောင်ကြီးအနောက်ကိုပြေးလိုက်ခဲ့တာပေါ့ရှင်အခန်းပြင်ရောက်တော့အဖြူကောင်ကြီးကိုမတွေ့ရတော့ဘူးကျောင်းဆောင်ကြီးတစ်ခုလုံးကမှောင်မဲနေတယ်ကျောင်းချံဝန်းထဲမှာတော့မိချောင်းရှိရှိကြီးတွေထွန်းထားတာမလို့လင်းနေတာပေါ့ရှင်ကျောင်းရှိကားလမ်းကြီးမှာကားတစ်စီးတလီဖြတ်သွားတာကလွဲပြီးတော့ဘာမှမရှိပါဘူးဒီအချိန်မှာကျမကိုတန်တစ်ခုကိုကြားလိုက်ရတယ်ကျမအဲ့ဒီချိန်မှာကြောက်ရမှထစိတ်ပူသွားမိတယ်ခလေးတယောက်ယောက်များအပေါ်အပါထသွားရင်တရေနဲ့တွေ့လို့ငိုနေတာများလားပေါ့ကျမတို့အိတ်တဲ့အခန်းရဲ့ချီရင်ကခန်းကတော့ဒေါ်သေးအိတ်တဲ့အခန်းမှာခေါင်းရင်ဘက်မှာတော့အပေါ်ကိုတက်တဲ့လှေကားကြီးရှိတယ်ဒါပေမဲ့လှေကားကြီးကိုတန်စကားတွေနဲ့ပိတ်ထားတယ်အတန်ကအဲ့ဒီလှေကားကြီးအနားကနေကြားနေရတာလူရှိလားဘသူငိုနေတာလဲကျမမေးလိုက်တော့အပေါ်ထက်ကျမ်းမြင်ကနေလမ်းလျှောက်ဆင်းလာတဲ့အတန်ကြားရတယ်ကျမရှိရလှေကားကြီးကသုံးလို့မရတော့ဟိုးဘက်အဆောင်ထိတ်နာကလှေကားကနေဆင်းလာတဲ့အတန်ကြားရတယ်တေချာကြည့်လိုက်တော့မှတက်မီတလက်နဲ့ဆင်းလာတဲ့ချင်းမလေးမတိဖြစ်နေတယ်မပြည့်ဘာဖြစ်လို့လဲငိုတန်ကြားတယ်ဟာနားထောင်စမ်းကျမတို့နှစ်ယောက်နားထောင်လိုက်တော့ငိုတန်မငိုတန်အစ်စ်ပါငိုတာမှမိန်းကလေးတစ်ယောက်ကတအင်းအင်းနဲ့ကြိတ်ပြီးငိုနေတဲ့အတန်မျိုးကျမကလည်းမတိကိုကြည်လိုက်တယ်ကျမတို့လိုက်သွားမယ်ဆိုတဲ့သဘောပေါ့မတရားလည်းမကြောက်တတ်ဘူးလေနောက်မှပြန်သိရတာကအဲ့ဒီညကလည်းမတိကိုတရဲတွေကဝိုင်းချောက်လို့အဲ့လိုမရဘူးတဲ့ကျမအတန်ကြားတော့မှသူဆင်းလာခဲ့တာတဲ့လေမကြောက်တတ်တဲ့ကျမတို့နှစ်ယောက်တမီကလေးတစ်လက်နဲ့လှေကားကြီးအနားကိုလာခဲ့တယ်လှေကားနားရောက်တော့အတန်ကလှေကားပေါ်ကမဟုတ်ဖိလှေကားခွင်အောက်နာကတကားကနေလာနေတဲ့အတန်ဖြစ်နေတယ်မပြည့်အဲ့ဒါစတူကမ်းပဲငါဝင်သွားကြည့်မယ်နင်းလိုက်ရဲတယ်မဟုတ်လားမတိလိုက်မယ်မပြည့်မတိလည်းသိချင်တယ်လှေကားအောက်ကတကားကိုဖွင့်လိုက်တော့စတူကမ်းကိုဆင်းတဲ့အုတ်လှေကားကိုတွေ့ရတယ်စတူကမ်းကမြေအောက်မှာလှုပ်ထားတာပါအဲ့ဒီလှေကားကလေးကနေမတိနဲ့ကျမနဲ့ဆင်းလာခဲ့တာပေါ့အထဲမှာတော့စာတင်ကုံတွေကိုစီပီးထပ်ထားတယ်စာအုပ်စင်ဟောင်းကြီးတွေလည်းရှိတယ်နောက်ပြီးတော့ဆာလာအိတ်တွေနဲ့ထုတ်ထားတဲ့အထုပ်တွေလည်းရှိတယ်ကျမထင်တာကတော့စာအုပ်စာတမ်းတွေဖြစ်မှာပါအတန်ကစတူကန်တွေကနောက်ဖက်ချောင်းကလေးတွေကနေလာနေတာကျမနဲ့မဒီလည်းအဲ့ဒီချောင်းကလေးတွေကိုဓမီနဲ့ထိုးလိုက်တော့ဘသူမှမရှိဘူးမဒီကတော့နှမ်းမြင်နေမပြည့်မျက်နှာချက်ကိုဓမီနဲ့ထိုးလိုက်တော့မိန်းကလေးတစ်ယောက်ကမျက်နှာချက်မှာငုတ်တုတ်ကြီးထိုင်းနေတာစောက်ထိုးကြီးပေါ့ရှင်စပင်တွေကအောက်ကတွဲလောင်းကြီးကျနေတာပေါ့ငိုတန်ကြီးကလည်းပိုနီးလာလေးကြောက်စီဟာကောင်းနေလေပါပဲမဒီကမကြောက်ဘူးဆိုပေမဲ့အဲ့ဒီမိန်းကလေးကိုလည်းမြင်ရောကျမလက်မောင်းကိုအတင်းဖတ်ထားတယ်ကျမကတော့မကြောက်ပေမဲ့နင်းနေတော့လန့်နေတာပေါ့ရှင်ဟဲ့နင်ဘာဖြစ်လို့ငိုနေတာလဲအဲ့ဒီစောက်ထိုးမိန်းကလေးကလှုပ်သွားတယ်ပြီးတော့မပြောမဆိုနဲ့စာအုပ်စင်ကြီးအနောက်ကိုပြေးဝင်သွားတော့တာပါပဲကျမတို့လည်းဆက်လိုက်လို့မရတော့ဘူးစာအုပ်စင်နဲ့နိုင်ရန်နဲ့6လက်မလောက်ပဲချားတာဆိုတော့လူတယောက်ပဲတိုးလို့ရမလဲဒါနဲ့ငိုတန်လေးရက်သွားတယ်ပေါ့ကျမနဲ့မထီလဲစတူကန်းကနေပြန်တက်ဖို့လို့တော့စတူကန်းတကားဖွင့်မရတော့ဘူးကျမဖြင့်အသက်ရှူရီတောင်ကျက်လာတယ်စတူကန်းကအလုံးပိတ်ထားတဲ့အုတ်တိုက်ကြီးလေကျမကတရေတော့မကြောက်တတ်ပေမဲ့အဲ့ဒီလိုအလုံးပိတ်ထားတာကိုတော့ကြောက်တယ်ကျမနဲ့မထီနဲ့တကားကိုတဝုံဝုံနဲ့တိုက်ဖွင့်ကြတာပေါ့တကားအပြင်ကချက်ကိုတယောက်ယောက်ကပိတ်သွားပုံရတယ်တကားကလုံးဝဖွင့်လို့မရဘူးကျမဇောချွေးတွေပြန်လာတယ်ရာသီဥတုကအေးပေမဲ့မြေအောက်ခန်းမှာကလုံလို့လာတော့မသိဘူးပူလောင်အိတ်ဆက်နေတယ်ကျမတို့စူးစမ်းရင်းနာယူဘက်လောက်ကြာတော့လက်မြောက်လိုက်ရတယ်ချင်းမလေးလေတော်တော်ကိုကြောက်နေပြီဘာမှမကြောက်ပါနဲ့မရီရဲ့မနက်မိုးလင်းကနေတော်သေးထလာရင်ငါတို့ကိုလိုက်ရှာမှာပဲမတွေ့ဘူးဆိုရင်ဒီခန်းတကားကိုလာဖွင့်မှာပေါ့ကျမဘလို့ပြောမရီကအတော်ကြောက်လန့်နေပြီသူ့ကိုသာမကြောက်ဖို့ပြောတာပြောရတယ်ကျမလည်းခေါင်းနေမှုပြီးအံ့ညစ်နေပါပြီဒီအချိန်မှတကားကဝုန်းဆိုပွင့်သွားတယ်တကားဝါမှာတော်သေးရောက်လာတယ်တကားကတော့မှခတ်မထားတာဆီယာမလေးတို့ဒီထဲကိုဘာဝင်လောက်ကြတာလဲကျမတို့လည်းအမြန်ပြေးထွက်လိုက်တာပေါ့ရှင်တကားကကြက်မချထားဘူးဆိုပေမဲ့ကျမတို့တွန်းတော့ဘာလို့မပွင့်တာလဲဆိုတာစဉ်းစားရင်းနဲ့အိတ်ဆောင်ကိုပြန်ခဲ့တယ်မရီကတော်တော်ကြောက်နေလို့သူ့ကိုလိုက်ပို့ပြီးသူအိတ်တော့မှကျမလည်းပြန်ဆင်းလာခဲ့တာပေါ့ရှင်အဆောင်ထဲပြန်ရောက်လို့နာရီကိုကြည့်လိုက်တော့မနက်3နာရီဖြစ်နေပြီနောက်တနေ့ရောက်တော့ကျမအိတ်ရေးမဝဘူးရှင်ညကလည်းကောင်းကောင်းမအိတ်ထားရတော့လူကနှုံချီနဲ့ဒီကြားထဲညကဖြစ်ခဲ့တဲ့အကြောင်းတွေပြန်တွင်းရင်အတွေးခေါင်းနေပြန်ရောဒီចောင်းဆောင်ကြီးကတခုခုတော့ဖြစ်ခဲ့ရမယ်လို့ကျမတွေးမိတယ်ဘသူ့ကိုလည်းမေးရမှန်းမသိဘူးမနက်စောစောចောင်းဆောင်ကြီးကအမိုက်တွေလာလဲပြီးမီးတွေရှို့နေတာနဲ့သူများတိမလားဆိုပြီးသွားဆက်ဆူတာပေါ့ရှင်ဦးလေးဒီမှာနေတာကြာပြီလား
နှစ်အစိလောက်တော့ရှိပြီဆီယာမလေးဒါဆိုဒီចောင်းဆောင်ကြီးနဲ့ပတ်သက်ပြီးတခုခုတော့တည်ထားမှာပေါ့နော်ចောင်းဆောင်ကြီးကတွေ့ဝေသွားတဲ့ရှင်နောက်တော့ခေါင်းခါတယ်သူမတီးဘူးလို့ညင်းတာပေါ့ဒါပေမဲ့သူလိမ့်နေတဲ့ဆိုတာကျမသိပါတယ်ကျမလည်းသူ့ကိုရအောင်အစ်ပြီးမေးရတာပေါ့ဘော်ဒါဆောင်ပိုင်ရှင်ကဒီအကြောင်းတွေပြောရင်ကျုပ်တို့ကိုနှင်ချမယ်ဆိုလို့မပြောခဲ့တာပါဆီယာမလေးဘသူကမှမပြောဘူးဆိုရင်ကျုပ်ပြောပြပါမယ်လေဒီအဆောင်ကြီးကဟိုးဂျပန်ခေတ်လောက်ကလေးကရှိခဲ့တဲ့အဆောင်ကြီးပဲကျောင်းသားအရေးအခင်းဖြစ်တော့ဒီကျောင်းဆောင်ကြီးမှာကျောင်းသားတွေတပိတ်စခန်းဖွင့်ကြတယ်ကျောင်းသားကြီးတွေလည်းပါတယ်လို့ကျောင်းသားငယ်လေးတွေလည်းပါတာပေါ့ကျောင်းသားတွေကိုလာဖမ်းကြတယ်အဲ့ဒီအခါကျောင်းသူတွေတယောက်ကကြောက်လန့်ပြီးစတိုကန်းလေးကိုဝင်ပုန်းနေရကအပြင်ကလူတွေကလည်းစတိုကန်းကိုတော့ပိတ်ခဲ့ကြတော့အဲ့ဒီအခန်းထဲမှာပိတ်မိပြီးတည်သွားခဲ့တာပဲဆီယာမလေးကျောင်းသူလေးရဲ့မိဘတွေကလည်းသူတို့သမီးအဖမ်းခံရတယ်ထင်ပြီးတော့လိုက်စုံစမ်းတာပေါ့အရေးအခင်းဆိုတော့ကျောင်းမှာလည်းဘယ်သူမှမရှိဘူးကျောင်းကိုပိတ်ထားကြတာပေါ့အဲ့ဒီမှာတလားလောက်ကြာတော့မှအဖမ်းလည်းမခံရဘူးအပြင်မှာလည်းမရှိဘူးဆိုတာသိလို့လိုက်ရှာကြရင်စတိုကန်းကိုဖွင့်လိုက်တော့အခန်းထဲမှာ၆တွေ့နေတဲ့အလောင်းကြီးကိုတွေ့ရတယ်တဲ့ဆီယာမလေးရဲ့သူပြောတာနားထောင်ပြီးမကြောက်တတ်တဲ့ကျမတောင်ကြက်သိန်းတွေထသွားတယ်ဒါဆိုရင်ညပြခဲ့တဲ့ငိုနေတဲ့ကောင်မလေးကအဲ့ဒီပိတ်မိပြီးတည်သွားတဲ့ကောင်မလေးများလားသူခံစားခဲ့ရတာတွေကိုသိစီခြင်းလို့ကျမတို့ကိုပိတ်ထားခဲ့တာများလားကျမတွေးနေတော့ចောင်းဆောင်ကြီးကဆက်ပြောတယ်နောက်ပိုင်းခေရောက်တော့မြို့ထဲမှာចောင်းအသစ်ဖွင့်တော့ဒီចောင်းဆောင်ကြီးကိုဆက်မသုံးတော့ဘူးလေဒါနဲ့အစိုးရရုံးတရုံဖြစ်သွားတာပေါ့ဦးလေးအဖေကအဲ့ဒီရုံမှာရုံးအခုပြတာပေါ့နေစရာမရှိတော့အခုဒေါ်သေးနေတဲ့အခန်းမှာသူတို့မိသားစုလိုက်နေပြီးရုံးဆောင်လုပ်ခဲ့တာပေါ့တရေ၆လိုက်တာဆိုလဲလွန်မရောသမီးရဲ့ဦးလေးကဒီចောင်းဆောင်ကြီးမှာပဲကြီးပြင်းခဲ့တာဆိုတော့တရေမကြောက်တတ်တော့ဘူးចောင်းဆောင်ခေါင်းရင်းသားကတစ်စိမ့်ပင်ကြီးကိုတွေ့လားဆီယာမလေးဦးလေးကြီးကလက်ညှိုးထိုးပြတော့ကျမလည်းကြည့်ပြီးခေါင်းရင်းပြလိုက်တာပေါ့အဲ့ဒီအပင်ကြီးကတစ်ချိန်ကလူသက်ကုန်းနေရာကြီးပေါ့ဆီယာမလေးဂျပန်ခေတ်ကဒီအဆောက်အအုံကြီးမှာဂျပန်တွေရုံးထိုင်ပြီးတော့စစ်ကြီးဖြစ်တော့တရင်ပေးဆိုတဲ့သူတွေကိုဖမ်းခေါ်လာပြီးအဲ့ဒီတစ်စိမ့်မင်းကြီးမှာကျိုးနဲ့ချီပြီးနှိပ်စက်ကြတာပေါ့နောက်တော့တက်ပစ်ကြပြီးဟောဟိုကရေကန်ကြီးတဲကိုအလောင်းတွေပစ်ချခဲ့ကြတယ်ဆိုပဲဒါရင်ဘဲကအုံးမလေးဆီယာမလေးရဲ့အစိုးရရုံးဆိုင်တော့အစိုးရဝန်ထမ်းတယောက်ကရင်းနေပြီးတည်ဘူးတယ်ဘလို့တည်တယ်လဲဆိုတာတော့မသိပါဘူးအိမ်သာထသွားမယ်ဆိုပြီးထွက်သွားပြီးတော့ပြန်မလာလို့လိုက်ရှာကြတာနောက်3-4ရက်လောက်နေမှရေကန်တစ်ဖက်ချမ်းမှာအလောင်းပြန်ပေါ်လာတယ်သူဖြစ်ပြီး9နှစ်လောက်ကြာတော့နောက်ထပ်အစိုးရဝန်ထမ်းကောင်းမလေးတယောက်သူတည်သွားတဲ့အတိုင်းလိုက်ပြီးတည်ပြန်ရောဒါနဲ့ရုံးကိုပိတ်လိုက်ပြီးကျောင်းဆောင်ကြီးကိုဒီအတိုင်းပဲထားလိုက်တာပေါ့ရုံးဆောင်ဖြစ်တဲ့ဦးလေးတို့အဖေကိုတော့အဆောင်အနေနဲ့လာစားပြီးဒီမှာပဲစောင့်ခိုင်းတာအဖေသေးတော့ဦးလေးကဆက်ဆောင်တာပေါ့ကွယ်ဒါဆိုဦးလေးကိုရောတရေတွေမချောက်ဘူးလားဦးလေးနဲ့ကတော့အတိတွေဖြစ်နေကြပါပြီဒီတရေတွေကဦးလေးငငယ်တုန်းကလည်းကြုံခဲ့ဘူးတာမဟုတ်လားဒါနဲ့ဆီယာမလေးကိုတရေချောက်လို့လားကျမလည်းခေါင်းညင်းပြလိုက်တယ်ဦးလေးကြီးကလည်းကြိုသိနေပုံပါပဲတရေမချောက်တဲ့နေဦးလေးပြောပြမယ်တည်သွားတဲ့စတိုကန်ထဲကចောင်းသူတရေကဆီယာမဆိုရင်ကြောက်တယ်သူ့ကိုမချောက်ဖို့ပြောရင်ရတယ်ပြောမရရင်ကျင်းလုံးနှံပေးလိုက်အရင်ကရုံးဆိုင်တဲ့လူတွေအဲ့ဒါလိုလုပ်ကြတယ်ကျမလည်းခေါင်းညင်းလိုက်တယ်ရေကန်တော်ကိုတော့ညမိုးချုပ်တဲ့အခါမသွားတာအကောင်းဆုံးပဲကျန်တဲ့တရေတွေကတော့6တာလှန့်တာမျိုးပဲလုပ်တယ်အဲ့ဒီလိုလုပ်ရင်မမြင်ချင်အောင်ဆောင်ထားလိုက်ဆီယာမလေးသူတို့ကိုလိုက်ကြည့်မနေနဲ့3-4ခါလောက်လှုပ်လိုက်ရင်ဆီယာမလေးကိုသူတို့လိုက်ချောက်မှာမဟုတ်တော့ဘူးဒါနဲ့အဆောင်ပိုင်ရှင်တွေကပရိတ်ရွတ်တာအမျှဝေးတာတွေမလုပ်ဘူးလားလှုပ်တော့လှုပ်တယ်ဆီယာမလေးရဲ့ဒါပေမဲ့တရေတွေကပျောက်မသွားဘူးဖြစ်ချောင်းကုံစင်ကိုကျမတိသွားပြီဆိုတော့နောက်ရက်တွေကျတော့အေးအေးဆေးဆေးဖြစ်သွားပါပြီခိုးเจ้าသူတရေမလေးကိုကျမကချင်းချောက်ထားလိုက်တယ်ဦးလေးကြီးပြောသလိုဆီယာမဆိုရင်ကြောက်တယ်ကျမကကလေးတွေကိုမချောက်လန့်မှုပြောထားတယ်အဲ့ဒီကလေးကចောင်းဆောင်ပေါ်မှာပြေးတာတော့လှေကပြေးတတ်တာတော့မဖြစ်တော့တာကိုရိပါပဲရှင်ဒါပေမဲ့လေတစ်ခါတလေနည်းနည်းကျန်းလာရင်တော့ချိန်လုံးနဲ့ပေးလိုက်ရင်တိတ်သွားတာပါပဲတပင်းကြီးအနားကိုတော့ဘယ်သူမှမသွားဘူးတတိပေးလိုက်တယ်6ရင်လည်းမတိချင်အောင်စောင်းနေကြလိုက်မကြည့်ကြနဲ့လို့ပြောထားလိုက်ပါတယ်ဒါပေမဲ့တစ်ပင်ကြီးကသူ့အရေးအောက်လာမှ6တာလည်းများပါလေညနေခင်းတို့ညတို့မှ6တာဆိုတော့ရှောင်ကွင်းသွားကြတာပေါ့ရှင်ကျမကလေတကြောင်လုံးကိုတရေတွေကိုကလေးတွေကိုမချောက်လန့်မှုတောင်းဆိုရတာပေါ့သူတို့အတွက်လေအမြအတမ်းပေးပါမယ်ပေါ့ထူးခြားတာကတော့အဲ့ဒါလိုလုပ်ပြီးတပတ်လောက်နေတော့6တာလှန်တာနဲသွားတယ်ရှင်တလားလောက်နေတော့ဘလို့မှကိုမဖြစ်တော့တာတခါမှသာရိုးကနေရေခနေမြင်ရတာမျိုးပါအဲ့ဒီမှာကျမလက်ခံသွားတာကတရေဆိုတာတကယ်ရှိတယ်တရေတွေတဲ့လူတွေကတည်ပြီးဖြစ်သွားတာဆိုတော့လူတွေတို့နားလဲပါတယ်သူတို့နဲ့တေးသေးချာချာပြောဆိုကြည့်ရင်ရပါတယ်နောက်အရေးကြီးတာတခုကတော့သူတို့6တဲ့အခါမှမမြင်ချင်းအောင်မသိချင်အောင်စောင့်နေဖို့ပါပဲကျမဘဝတစ်လျှောက်တရေအချောက်ခဲရတာမနှဲတော့ပါဘူးကျောင်းဆောင်ကြီးပေးတဲ့နီးနဲ့မမြင်ချင်းအောင်ဆောင်ထားလိုက်ရင်တကယ်အချောက်မခံရတော့တာကိုတွေ့ပါကျမအဲ့ဒီအလောက်မှ3နှစ်ကျော်ကြာခဲ့တယ်
ချင်းမလေးနဲ့ကျမနဲ့ကအဲ့ဒီမှာလှုပ်သက်အကြဆုံးဆရာမတွေဖြစ်မှာပါနောက်တော့ဘော်ဒါဆောင်ကဖြတ်သိမ်းသွားတယ်ကျမလည်းမျိုးတွေကနောက်ထပ်ဘော်ဒါဆောင်တစ်ခုမှအလုပ်ရသွားတော့အဲ့ဒီမှာပဲနေဖြစ်သွားပါရောရှင်အခုထိအဲ့ဒီအဆောက်အအုံကြီးကရှိနေပါသေးတယ်ဒါပေမဲ့အဲ့ဒီနေရာတဝိုက်ကိုတွက်ပြအပြာကြီးတွေနဲ့ကထားလို့ပါပရောဂျက်လာဘာလားတော့မသိပေမဲ့ကျမတို့အဲ့ဒီအရှိရဖြတ်တိုင်းဘော်ဒါဆောင်ကြီးကိုလေပြန်ကြည့်နေမိစေပါကျမအလုပ်လုပ်ခဲ့တဲ့နေရာနဲ့ကျမအတွက်အမှတ်တရတွေအများကြီးရှိခဲ့တဲ့အဲ့ဒီနေရာလေးကိုကြည့်ရင်နဲ့စတိုကန်နဲ့အကြောင်းသူလေးနဲ့တခြားတရေတွေကျွတ်သွားလွတ်သွားကြပြီလားဒါမှမဟုတ်ဒီအတိုင်းရှိနေသေးပဲလားဆိုတာကိုကျမအခုထိတွေးမိနေသေးပါဟုတ်ကဲ့ပါရှင်ဒီကနေ့ကျမတို့ channel ရဲ့တင်ဆက်မှုကတော့ဒီမှာနေပြီးဆုံးခဲ့ပြီဖြစ်ပါတယ်ဇလံအစားမအဆုံးတိုင်းနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဇလံကောင်းတွေနဲ့ပြန်ဆောင်ပါမယ်ရှင်